ကျွန်တော်တို့တွေဒါဒီကောင်လေးကျွန်တော်တို့ base base plate connection လေးနည်းနည်းကြည့်ကြည့်အောင်နော် base plate connection လေးနော်ဒီကောင်လေးလုပ်မယ်အဲ့လိုဒီ base plate connection ဒီကောင်လုပ်တဲ့နေရာမှာကျွန်တော်နှစ်မျိုးလုပ်ပြပေးမယ်ဗျာနော်ဘာဖြစ်ဆိုတော့ဘလို့ဟာလဲဆိုတော့ okay ဒီကောင်က connection ပေါ့နော်ကျွန်တော် rabbit မှာ connection type ပုံစံနဲ့တွားမယ်တွား base in ပါပြီးသားပေါ့နော်အာသူ့မှာပေးတဲ့ဟာလေးတွေကို option လေးတွေကို check box လေးတွေကိုဖြုတ်လိုက်တက်လိုက်နဲ့ကျွန်တော်တို့ကရွေးပြီးတော့လုပ်လို့ရတယ်လို့နောက်တနည်းနောက်တနည်းကတော့ဗာလေ fabrication element လို့ခေါ်တဲ့စိတ်ကြ plate ကိုတက်တက်လုပ်မယ်ဘိုးတွေတက်တက်လုပ်မယ် wiring တွေတက်တက်လုပ်မယ်နော်ဒီမှာကြတော့ဒီ connection မှာဆိုရင်တော့ဒါကျွန်တော်တို့နောက်ပိုင်းကျရင်တွေ့လိမ့်မယ်လေ connection မှာသူ့မှာဒါတွေအားလုံးကတော့ဒီ plate တွေဘိုးရဲ့ net တွေ wiring တွေပါပြီးသားနော်ဟဲ့ကဲအားနော်နော်အဲ့ဒါတနည်းအဖြစ်နှစ်မျိုးလောက်ပြောက်ပြီးပါပေါ့နော်ဒီကောင်နှစ်မျိုးလောက်ပြောက်ပြီနော် okay ကြည့်ရအောင်နော်ဒါကဒါကျွန်တော်တို့ကဗာနဲ့လုပ်ထားဆိုဒီကောင်ကြတော့ဗာနဲ့လုပ်ထားဆိုရင် connection တိုက်နဲ့လုပ်ထားနော်ဒီမှာတက် base plate ဆိုပြီးတော့နော်အောက်ကို base plate လုပ်လဲဆိုတော့အောက်က short column ရဲ့အပေါ်က steel column နော်ဟောဒီရအောင်နော် steel column ရဲ့အာနော်အဲ့နှစ်ခုကိုဘာလို့လဲ base plate နဲ့လုပ်ထားပြီနော်နော် basic လေးပေါ့နော်အဲ့လားလေးနည်းနည်းလေးကြည့်ကြည့်အောင်အဲ့ဒီကောင်နဲ့လုပ်တလို့နောက်တနည်းနဲ့လည်းလုပ်လို့ရတယ်အဲ့လားဘာလဲဆိုကြတော့ steel step ထဲမှာဒီမှာ fabrication element လို့ခေါ်တဲ့နှစ်နည်းပေါ့နော်အဲအဲ့လားလုပ်ဖြောက်ပြီနော် plate ကတက်တက်လုပ်မယ်ဘိုးရနဲ့တက်တက်လုပ်မယ်အဲနောက် welding တက်တက်လုပ်မယ်နော် okay ကဲဒါဆိုဒီကောင်လေးကိုကျွန်တော်ဒီဇိုင်းထားလိုက်အောင်မယ်။ဘာလို့ဆိုတော့ကျွန်တော်တို့ဟိုပါလေးနော်ဒီ reference ယူလို့ရအောင်ဒါ original ဒီမှာကြည့်ဒီ data ဘာကိုကြည့်ပါ data ဘာက base plate connection type ဆိုပြီးတော့ဒါရှိတယ်။အဲ့ကောင်ကပြောချင်တာကကိုဖွင့်ထားတဲ့ဟာဒီအဲ့ဒီကောင်ပါနော်။ base plate connection type ကဒါကိုဖွင့်ထားတဲ့ဟာလေနော်။အနည်းအပြနောက်အစ်စ်လုပ်မယ်။အစ်စ်လုပ်မယ်ဆိုကျွန်တော် file သွားမယ်။ new ထဲသွားမယ်။ project ပါ။အဲကျွန်တော်တို့ကတော့structure imperial ကိုသွားလိုက်မယ်နော်။ဒါ structure နဲ့တက်ဆိုင်ပါလေ။အဲဒါ structure imperial ကိုသွားလိုက်မယ် US imperial မှာ structure analysis divorce သွားလိုက်နော် okay ရပြီ okay ပေးလိုက်နော်ဒါကအခု project အသစ်ထုတ်လုပ်လိုက်တာပေါ့နော် okay ရကဲဒီမှာနည်းနည်းလေးကျွန်တော်တို့နည်းနည်းလေးတတိထားအောင်နော်ဒီမှာဒီကောင်ကဘာလဲဆိုရင် 3D view ကဒါက base plate connection တိုက်လို့ခေါ်တဲ့ဒါရှိနာမည်ပေးပြီးတဲ့ဟာဒီ level 2ကအခုမှအသစ်လုပ်တဲ့ဟာ project 1ဟုတ်တယ်နော်အဲ့လားလေးသွားလာ okay ကဲလောလောဆယ်ဒီမှာကြည့်ရကျွန်တော်တို့ဒီလောက်ဒီလိုကြည့်ရအောင်နော်ဒါကျွန်တော်တို့ကတော့ဒီအရန်ကြီးလွယ်လွယ်ကူပဲလုပ်ပေးထားပါတယ်ဒီမှာကြည့်နော် footing footing က72 48 18ဟုတ်တယ်နော်အဲ့ကောင်လုပ်ထားတယ်နောက်တစ်ခါ short column short column ကို24 24ဆိုတာ2ပေပဲလေလုပ်ထားတယ် okay ရအဲဒီနှစ်ခုရဲ့နော်ဒီနှစ်ခုရဲ့အမြင့်ဆိုတော့ footing ဆိုတဲ့အတွက်ကြောင့်ကျွန်တော် footing ကိုလေဒီလိုလုပ်အောင်ဟိုပါလေးလုပ်လိုက်မယ်အောက်ကို4ပေချလိုက်မယ်နော်အဲ့တော့ပေးတွေပါချကျင်လို့ရှင် elevation view သွားလေခြိုက်တဲ့ elevation view သွားမယ်ပြီးလို့ရှင်ဒီ footing ကစားကျင်လို့နော်ဒီ footing ကစားကျင်လို့နော်ဒါအဲ့ဆိုကျွန်တော်ကဘာလုပ်လဲဆိုရင် level ထည့်မယ်အောက်ကို4ပြီးလုပ်လိုက်မယ်လေနော်အောက်ကို4ပြီးလုပ်လိုက်နော် okay အဲ့ကောင်လုပ်လိုက်မယ်အဲ့ဒီကောင်နာမည်ပြောင်းပါတော့ဒါ top footing ပေါ့နော်ဒီ level 1 2ကတော့မပြောင်းတော့ပါဘူးနော် DOF နော် top footing နော်အဲ့လားဆိုကျွန်တော် top footing ကိုရပြီအဲ့ဒီ top footing မှာဘာလုပ်မှာလဲကျွန်တော်တို့ကဘာလဲဆိုရင်ပါထည့်မယ်ဆိုရင်ပူတင်ထည့်မယ်โอเคရပြီအဲဒါဆိုလဲ east မှာကြည့်လို့ရတယ်ကဲဒါဆိုဒီမှာကြည့်လို့ရလေဒီမှာတရနော်ဒီကျွန်တော်တို့ project browser မှာ top footing ကိုယူလိုက်မယ်โอเคပြီးရင်ဘာလို့မှလဲအလွယ်ဆုံးဒီမှာလဲ structure တက်မှာရှိတယ်ပြီးလို့ရှိရင် foundation panel ထဲမှာဒီမှာ isolated ပါ72 48 18ရတယ်နော်ခြိုက်တဲ့နေရာမှာလား click ခောက်ချလိုက်ခွက်ရပါပြီပြီးရင်တွေ့ရတော့ကြည့်လိုက်နော်တွေ့ရတော့ကြည့်လိုက်โอเคဒီမှာရဒီမှာလည်းကျွန်တော်တခုပြောပြပေးမယ်ကျွန်တော်ဒါလေးပိတ်လိုက်မယ်နော်ဒီကောင်အောင်နော် close in active view ပြည့်လဲဆိုဟောဒီမှာကျန် 3D view ကနှစ်ခုဖြစ်နေတယ်တခုရှိတယ်ဒီကောင်ကတော့ကျွန်တော်တို့အရင်ဟာနောက်ဒီတခုကအခုနောက်မှလုံလိုက်တဲ့ဟာအဲ့ဒီကောင်ကိုလေကျွန်တော်တို့ကလေရုပ်တရက်လေးအဲ့လားလေဟို confuse နည်းနည်းဖြစ်မှာဆိုရင်တိတ်ခေါင်းစားမနေပါနဲ့ title ဘာမှသွားကြည့်လိုက်နော် title ဘာမှတော့တိလား project 1ဒါကျွန်တော်အခုမှနော်အစ်စ် project အစ်စ်လုပ်ထားတာတော့ project 1နဲ့တော့တော့ပါလေဟုတ်တယ်နော်အဲ့လားလေးလေးနော်ကျွန်တော်တို့ဒါ reference ယူပြီးတော့ကြည့်ရတဲ့အခါမှာအဲ့လားလေးသတိထားပြီပါနော်ဒါကြကြရင်ကျွန်တော်အလိုလေးလုပ်တက်လို့ရှိရ Okay ရပြီဒီကောင်တော့ wire frame မလိုဘူးကျွန်တော်ရှိတ်တက်လို့ရ Okay ဒီမှာကြည့်ကြည့်ပါ east နဲ့သွားကြည့်လိုက်ပါဂျင်းနေတယ်ဒါ top plane ကဒီမှာရှိမယ်ကဲဖို့အပေါ်ဘာနဲ့ထည့်လိုက်ဆိုတော့ရှိရင်ဒီနေရာဖြင့်နှစ်ပေပက်လဲနှစ်ပေပက်လဲဆိုတော့ဂျင်းနေတယ်ကျွန်တော် east ကကြည့်လို့ရှိရင်အဲ့မှာနှစ်မျိုးဆွဲလို့ရတယ် dot of footing လို့ခေါ်တယ် DOF ကနေပြီးတော့အပေါ်တက်သွားလို့လည်းရတယ်ဒါမှမဟုတ်level 1နေရအောက်ကိုဆင်းလို့ရနော် okay တိုက်တာနဲ့လုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်ကအောက်ကနေ upper deck နေဆိုတော့ top footing ကိုရွေးမယ်ပြီးလို့ရှိရင်ဗာလဲ structure ဒီမှာဒီ structure တက်မှာ structure column ပဲလीနော်အလားလေးရွေးလိုက်ရတယ်ဒီ column နီး
just only stretch out column တစ်ခုပဲဖြစ်ပါတယ် architect မှာရှိတဲ့ column လိုမျိုးမဟုတ်ပါဘူးဒီ architect မှာကျတော့ archi column အပြင် stretch out column မှာထည့်ပြီးတာနော်ဒါနော်အလားလေးတော့ဒါကတော့ archi မှာတော့ထူးခြားချက် stretcher မှာတော့ချိန်နေတယ်ဒီ column က stretcher column ကိုပဲကူစားပြီးတော့နော် okay ဒါရေးရေးချလိုက်ဒါကြလို့ရှိရင်သူ default ကတော့ကျွန်တော်တို့ကဘာလဲဆိုတော့ w shape column လို့ခေါ်တဲ့ steel column တွေဒီမှာရွေးပေးမယ်ဒါပေမဲ့ rc column လို့ခေါ်တဲ့ဒီမှာဒီ concrete rectangular column လေးရှိရင်လေအဲ့ဒီမှာကျွန်တော်တို့ကခုနကကြည့်လိုက်တော့နှစ်ပေပတ်လဲလေဟာဒီတွေကတစ်ခုရွေးလဲပေါ့ဗျာနောက်တစ်ခုရွေးပြီးတော့ဘာလဲကျွန်တော်တို့က edit ထဲမှာ duplicate လုပ်လိုက်ပေါ့နှစ်ပေပတ်လဲဆိုတော့နှစ်ပေတော့ကျွန်တော်တို့ကဒီမှာလက်မနေပဲပြလိုက်ရှိလေနှစ်ပေဆိုတော့24ဒီကောင်လဲ24နော်အဲ့လိုလို duplicate အများကြီးလုပ်လိုက်ရှိတာနော်ဒီမှာဒီတနည်းအားဖြင့်ဒီကောင်လဲ2ပေ high လဲ2ပေနော် okay ရပြီဒီပေးလိုက်အဲ့မှာတခုသတိထားပါအဲ stretcher ဆိုတဲ့ဟာတွေကအများအားဖြင့်လေ depth ကိုကိုစားပြုတာဖြစ်တယ်နော်အခုက TOF ကနေအပေါ်သွားမှာအပေါ်သွားမှာဆိုတော့ height ရေးပေးရမယ်ဘယ်အပေါ်တိဆိုတော့အပေါ်မှာ level 1လို့ခေါ်တဲ့ zero level depth ဒါပါပဲနော်အဲအဲ့ဒီမှာဒီ vertical တွေအဲဒါတော့ပုံမှန် default တော့ vertical ပါပဲ slanted မဟုတ်ပါဘူးအဲ့မှာကျွန်တော်တို့ဗာလဲ click နှိပ်ရမလဲပြဿနာမရှိတော့ channel တွေမှာ click မမြင်အောင်မလားရတယ်ပြဿနာမရှိဘူးနှိပ်ချလိုက်နော် okay ရပြီပြီးတော့မှကျွန်တော်တို့ကဗာလို့မယ်ဆိုလို့ရှိရင်အဲ align လုပ်မယ်လေ modify ထဲမှာဗာလို့လို့ရတယ် modify tab ထဲမှာ modify panel ထဲမှာပဲ align လုပ်လို့ရတယ်အောက်ကဟာကို reference ယူမယ် footing reference ယူမယ်ဒီကောင်သွားမယ်ပြီးလို့ရှိရင်ဟောဒီကောင်တိတ်ပြီးတော့မကွာအောင်နော် okay click align horizontal ဒီကောင်သွားမယ်ဒီကောင်သွား okay very nice ဒီ3ဒါကြည့်မယ်ဒီ3 project ပါအမှန်ပါလေနော်ဒီလား okay ရပါပြီနောက်တစ်ခုအပေါ် column ကတော့ကျွန်တော်တို့ဒီကောင်ပဲသွားမယ်လေဒီကောင်ဘယ်လောက်ဘာယူထားလဲကြည့်ကြည့်မယ်နော်ဒီကောင် steel column ဘာလဲ w shape column မှာ w 1049အဲ့ဒီကောင်ကအမှန်တကယ်တော့ပြဟိုပါဗျာနော်ဆယ်လက်မပတ်လဲဟာဒီမှာတွေ့နော် structure section geometry ပေါ့နော် geometry မှာပါဆယ်လက်မရှိနော် okay ရပြီနော် geometry နော် geometry နော် okay geometry မှာဘာရှိလဲဆိုရင်ဒီမှာ cell မှာပတ်လဲ okay လုံးမယ်လေ cell မှာပတ်လဲနော်အဲဆိုဒီမှာတင်းမယ်တင်းမယ်ဆိုတော့ကျွန်တော်တည်ပြီးသားပဲလေ east ကနေပြီးတော့ဒါဆိုချိန်နေတယ် level 1နဲ့ level 2ဒါဆိုကျွန်တော်လောက်အောင်မှာပါလေ level 1နော် okay ရပြီ level 1မှာထည့်မယ်ပြီးလို့ရှိရင်ဘာပဲလဲ structure ထဲမှာဘာပဲလဲ column ပဲလေ column ပဲအဲ့ဒီမှာကျွန်တော်ခုနက rc မဟုတ်ဘူးခုနဒီမှာလေဒီကောင် w1049 ရဲ့ဟာကိုပဲထည့်တယ်ဗျနော်အမှန်တော့ဒါတွေကတော့ကျွန်တော် switcher မှာတော့တေချာလေးပြောပြပြီးဒီမှာတော့မပြောတော့ပါဘူး okay နော်ပြီးဒီမှာပဲလေဟောရဲတန်းနဲ့ click တာနှိပ်ချလိုက်နော် okay ya modify ဒါတွေကတော့ကျွန်တော်တို့တည်ပြီးသားပါပဲဘာဖြစ်လို့လဲဒီကောင် single line တွေပေါ်နေဆိုချိန်နေတယ်ဒီ detail view ကိုဘာလို့ပြရမလဲ file လို့နော်ဟုတ်ဒီကောင် wireframe မလိုချင်ဘူးဆိုရင် shade လောက်လိုက်ရလေနော် okay သူကြည့်တော့ချလိုက် okay very nice နော်အလားရပါကဲကျန်တာတွေပြစ်လိုက်တော့အဲ့လိုဒီကောင်ကဒီကောင်ကျွန်တော်တို့ဒီမှာမြင်နေရတဲ့ဟာရဲ့ဒီကောင်ရဲ့နော်ဒီကောင်ကဒီလိုဖြစ်နေတော့ဒါတော့တည်ပြီးသားပါပဲဗာ realness နဲ့ကြည့်လိုက်လေဟုတ်မတယ်နော် okay ဒီမှာရပါတယ် okay အဲ့ဒီမှာအခုမှကျွန်တော်တို့ကစမှာနော်အမှန်တကယ်တော့ဒီအကြီးကဘာမှထူးထူးမရှိသေးဘူးနော်ဒါတွေကပုံမှန်လို့ပါအခုမှကျွန်တော်တို့က base plate လို့ခေါ်တဲ့ connection တိုက်ထည့်ရမှာလေဒီကောင်ထည့်မယ်အဲ့လို base plate ခေါ်တဲ့ connection တိုက်ထည့်မယ်ဆိုလို့ရှိရင်ကျွန်တော်နှစ်မျိုးရှိတယ်တဲ့နော်ကျွန်တော် steel ထဲမှာ steel tap ထဲမှာကျတော့ဒီမှာကြီး connection နဲ့ fabrication element အခုကျွန်တော် connection type ကိုအရင်သွားထားမှာနော်ဒီ structure ထဲမှာလည်းရှိရနော်အဲ structure ထဲမှာဘာရှိရဆို connection type ဆိုတဲ့ဟာလေးအကောင်ရှိရနော် okay အဲ့ဒီဟာအရင်ဆောက်သွားမှာနော်အဲဆိုတော့ကျွန်တော်တို့က structure ထဲရပဲသွား street tab ထဲရတော့အတူပဲနော်ချက်ထားသွားလို့ရနော်အဲ့ဒီမှာဒီ connection သွားပြီး click နှိပ်ရင်တော့လောလောဆယ်ရလေးဘာလို့မှတနည်းအားဖြင့်မထည့်ထားဆိုတော့ဒီကောင် generic connection ကြီးဖြစ်နေလိမ့်မယ်နော်အဲဆိုကျွန်တော်တို့ကအစင်ဟိုကိုလိုချင်တဲ့ဟာမရှိသေးဘူးမရှိတော့ဘာလို့ရလဲဆိုတော့ဒီမှာ down ဒီ connection panel ထဲမှာဒီမှာ connection setting ရှိရနော် diagonal နဲ့ arrow လေးအဲ့ကောင် click နှိပ်ရနော် click နှိပ်လို့ဆိုတော့သူနဲ့တက်ဆိုင်ရပါတယ်ဆိုရင် connection တွေအများကြီးထွက်လာလိမ့်မယ်နော်ပြည်လားနော်ဒီမှာ structure connection setting မှာနော် connection တွေအများကြီး connection group ကလောလောဆယ် all connection ဆိုပြီးတော့ဒီမှာ available connection မှာအများကြီးပဲ so many တိုက်လိုက်ရနော်အများကြီးပဲနော် connection တွေအများကြီးပဲနော်အော်အများကြီးပဲနော်နော်ဒီကောင်တွေကအများကြီးဖြစ်နေရအောင်တွေးရလိမ့်မယ်ဟုတ်ပြီအခုကျွန်တော်တို့စိတ်ဝင်စားက base plate ဆိုတော့ okay ကျွန်တော်တို့ကကန်ကောင်းလာတယ်ဒီမှာ base plate က b နဲ့စ alphabetically b နဲ့စတော့ဒီမှာရှာရတာနော်တကယ်လို့အများတစ်ခုခုရှာကြည့်လို့ရှိရင်အများကြီးဖြစ်နေဆိုဒီလိုဒီအောက်ဆွဲချပြလိုက်ရှာပါနော်အဲ့ကောင်ကဒီမှာသွားပြီးတော့ရွေးလိုက်ဒါကျွန်တော်တို့အခုလောက base plate ဆိုတော့ကန်ကောင်းတယ်ဒီမှာရွေးလိုက်ပြီးတော့အဲ့လောက်လိုက်ရပါလိမ့်
နောက်တစ်မျိုးပြောပြပါမယ် connection group ကတကယ်ကြတော့ organization နဲ့ဆိုင်လေတကယ်ကြတော့ကျွန်တော်တို့က project တွေလုပ်တဲ့ခါကျဒီမှာကြည့်ထောင်အဲလိုဖွင့်ကြတဲ့ခါကျလေသူနဲ့တက်ဆိုင်ရာ group လေးတွေလုပ်လိုက်ရင်ပိုကောင်းတော့ဗောတကယ်လို့မြတ်ကိုက column နဲ့ bin နဲ့ပဲ connection လုပ်ချင်ရင်အဲ့ကောင်ကကိုလုပ်မဲ့ connection က column နဲ့ bin ရှိနေရင်အဲ့ကောင်ယူလိုက်ဗောအဲ့ဆိုတော့ content နဲ့ column နဲ့ bin ပဲ filter သဘောပဲเนาะလုပ်ပြီးတော့ပို့ပြီးတော့တူတာအရင်ကြီး base ရမလို့တော့เนาะတူတာเนาะအဲ့လိုမျိုးလေးဒါကြတဲ့ brazing လား okay general brazing ဆို general brazing နဲ့ပတ်သက်တဲ့ဟာလीเนาะတူတာเนาะဒါဆိုအများကြီး user ပေါ့เนาะသူကတော့ default က all condition ဖြစ်နေလိမ့်မယ်เนาะ okay ကိုလိုချင်တဲ့ base ပဲရပြီ okay ပြလိုက်ရပြီဒီမှာထည့်မယ်ဆိုတော့ကျွန်တော်တို့က okay အဲဒီစေချာကျွန်တော် condition ရေးရွေးလို့ရပြီ okay အဲ့မှာဒီကောင်းကို down arrow လေးလုပ်ပြီးတော့ဒီမှာရွေးလို့ရပါပြီဗျာဒီမှာတို့က base page ပြန်နော်ဒါ preview ပြပါလိမ့်မယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့က click နှိပ်လိုက် okay base page ထည့်မယ်အဲ့မှာ base page ထည့်မယ်ဟာဒီကျွန်တော်တို့နည်းနည်းသတိထားပါဘယ်ကောင်းကို base page လုပ်အောင်လဲဆိုတော့အောက်က short column မဟုတ်ပါဘူးအပေါ်က string column မှာအဲ့ကောင်း select လုပ်လိုက်ပြီးလို့ရှိရင် enter နော် space bar လည်းပို့လို့ရတယ် enter လည်းပို့လို့ရတယ်နော် okay ရပါပြီဒါဆိုရင်သူကဒီမှာကျွန်တော်တို့တွေကနော်ခဏလေးစောင့်ပါဒီမှာသူကလူပေါ်ပါလိမ့်မယ်နော်ဒီကောင်ကျွန်တော်တို့ကဟိုကပြောင်းလိုက်ပါမယ်နော်ဒီမှာကျန်ဘာလို့မပေါ်လဲကဲအဲ့ဒါလည်းသတိထားအောင်နော်ကျွန်တော်တို့ကတခုသတိထားပါနော်ဒီ structure နဲ့ပတ်သက်လို့ရှိရင်ဒီမှာကြည့်ကြည့်ပါ detail လေး level median နဲ့လုတ်လို့မရပါဘူး fine နဲ့လုတ်မှရမှာပါတွေ့ရနော်အဲ့ကြောင့်မှပေါ်လာလိမ့်မယ်နော်အဲ့ဒါလေးသတိထားပြပါနော် okay เนาะကို median မရဘူးဆိုတာဒီမှာเนาะအစိမ်းအောင်လေးဖြစ်နေမယ်နောက်က course ကတော့ chain တွေ single line တွေပဲသွားနေလိမ့်မယ်နော်ဒါက string ဟာကိုပြောနော်အားကြောင့် fine ဖြစ်ရအောင် okay ကျွန်တော်ဒီကောင်ကြီးကို realistic မလုပ်တော့ရှေ့တက်နေပဲလုပ်တော့မယ် okay very nice ရကဲနောက်ခုရှင်းကြည့်အောင်ဒါတော့ကျွန်တော်တို့ကတော့ဘာမှတော့မဟုတ်ပါဘူးဗျာเนาะဒီမှာဒီကောင်ကိုကြည့်လိုက်မယ်ကဲဒီ base plate မှာဒီဘက်ကဟာကို chamfer ချိုးထားတယ်အဘောအနဲ့၄ခုရှိရဲ့နောက်တစ်ခါစတီဖနာထည့်တယ်။ okay ရပြီ။ဒါဆိုအလားလူအလားလေးကိုကစားကြည့်မယ်နော်။ကစားကြည့်မယ်ဆိုတော့ okay ဒီကောင်ကနော်ဒီကောင်ကဟိုပါရှိတယ်ဗျာ။နှစ်ပေပက်လည်းရှိရဲ့ဗျာ။နှစ်ပေပက်ဆိုဒီကောင်ကဒီနှစ်ပေပက်လည်းဒီ base plate ကိုအတိမလုပ်ခနဲ့ကျွန်တော်တို့တွေဟာတလက်မစီနည်းနည်းလေးအထဲထဲကိုရောလိုက်မယ်နော်။အဲ့ဆိုတော့ခဲကြည့်အောင်လွယ်လွယ်လေးပါပဲ။ဘာလို့မလဲ select လုပ်သူ select လုပ်ပြင်မယ်ပြုမယ်ဘာညာဆိုရင်ဘယ်ထဲသွားမလဲ edit တိုက်ထဲသွားပြီးရင်ဒီမှာဘာမှထပ်မပေါ်လာဘူးဆိုရင်ဘာကိုသွားအောင်လဲ edit เนาะ modify parameter ဆိုပြီးတော့ edit ထဲသွားလိုက်ပါအဲဆိုကျွန်တော်တို့အဲ့ဒီမှာဒီကောင်နေနဲ့ပတ်သက်တဲ့เนาะတနည်းအားဖြင့် base plate တွေနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်ပြင်လို့ရအဲเนาะဒီမှာတို့လာเนาะ okay preview ပါပေါ်ဆိုလာ mic เนาะဟုတ်ပြီเนาะအဲနော်ဟုတ်ပြီဒီမှာကြည့်ကြည့်လိုက်ဒီမှာကเนาะကျွန်တော်တို့တွေကနောက်တစ်ခုเนาะဒီ rabbit ကထူးဆန်းတာလေးပေါ့เนาะထူးဆန်းတာလေးမှာဒီမှာကြည့် arrow လေး၃ခုဒီမှာကြည့်ခေါင်းစဉ်အဲ့လိုအဲ့လိုဘေးနားမှာရှိတဲ့စာရီနဲ့ဆိုကျွန်တော်တို့ကဘာပြောလို့ရလဲခေါင်းစဉ်၃ခုပြောလို့ရတာ base plate ဒီအောက်ကဟာတွေက base plate အောက်ကဟာ stiffener plate ဒါတက်တက်ခေါင်းစဉ်တစ်ခုရှိတယ် hole ဆိုတာရှိတယ်အဲ့ဒီမှာ rabbit ကနည်းနည်းလေးထူးဆန်းတယ်အခုကျွန်တော်တို့ကဒီ base plate ကဒါ expand လုပ်ထားတယ်ခေါ်လဲ base plate အောက်ကဟာ expand လုပ်ထားတယ်ခေါ်တကယ်လို့များကျွန်တော်တို့ stiffener နဲ့ပတ်သက်တဲ့ plate ကိုတွားပြီးတော့ expand လုပ်ခြင်းဒီကောင် click နှိပ်လိုက်ရုံပဲအဲ့ click နှိပ်ဘာဖြစ်မလဲသိလားသူကလေ only one တစ်ခုတည်းဝယ်ဖွင့်ပေးတဲ့သဘောဟုတ်တယ်နော်ဒါ base plate ပြန်ပြီးတော့တနည်းအားဖြင့်ပြန်ကျုံသွားเนาะအလားလေးတော့သတိထားပြပါနော်အဲဆိုတော့တစ်ခုတည်းပဲသူကကစားလို့ရအောင်เนาะအဲဆိုကျွန်တော် base plate ကိုကစားခြင်း click နှိပ်လိုက် center တွေကို expand မလုပ်ဘူးเนาะဟုတ်ပြီဒီမှာကြည့်လိုက်ပါ base plate เนาะ base plate ကြည့်လိုက်တော့ okay တလမဒီကောင်တလမပဲထားမယ်ကျွန်တော်မပြင်ဘူးနောက် base plate dimension okay အဲ့ dimension ကိုပြင်ပါ dimension ပြင်မယ်เนาะ dimension ပြင်မယ်ဆိုတော့ဒီကောင်ပတ်လေကိုကဲဒီလိုလေးလို့ကြည့်အောင်ခူးနာကကျွန်တော်ဒီအောက်ကသူ့အောက်က short column က2ပေပတ်လည်ရှိတယ်ဆိုတော့ဒီကောင်ကျွန်တော်ကလေတပေးစီရော့လိုက်မယ်နော်တပေးစီရော့လိုက်လို့ရှိရင်တပေးနဲ့ဆက်လက်မှာပေါ့နော်တပေးဆက်လက်မှာဖြစ်အောင်စဉ်းစားမှာနော်တပေးဆက်လက်မှာဖြစ်အောင်အဲ့မှာဒီမှာကြည့်အောင်နော်ဒါသူ့ရဲ့ဟိုဒီ original template ကဒီမှာကြည့်ကြည့်လိုက်ဒီမှာဘာတွေရေးထားလဲကြည့်အောင် number 1 projection 1ကဘာလဲဆိုရင်3လက်မပတ်လည်ဆိုတော့ဟိုမှာကြည့်ဒါက all projection equal လောက်ထားတဲ့ခါကျတော့အကုန်လုံးက1 2 3 4 projection 1 2 3 4ဒီမှာ1 2 3 4ဒါဆိုဒီကောင်ကဘာကိုကိုစားပြလို့ဆိုတော့ဒီ steel တွေရဲ့ flan တွေကနေပြီးတော့ဘာလဲအကွာအဝေးလေးပြောနော်သုံးလက်မလေးနော်အဲ့လားဆိုတော့ကျွန်တော်တို့ကလည်းအဲ့လားကြီးကိုမလုပ်ချင်ဘူးကျွန်တော်ကဒီ already ဒီအားလုံးရဲ့ဒီမှာ5နဲ့6နဲ့ဟာကို5နဲ့6နဲ့ဟိုတပေးဆက်လက်မလုပ်ချင်တာနော်
နှစ်ပေမပြည့်ဘူးလေဟိုဘက်တလမ်းမှာဒီဘက်တမှာဆိုအဲ့ဒီကောင်ပြင်နေတာပြင်နေတယ်ဆိုတော့ဒီမှာပြင်လို့မရဘူးနော်တော့အက်ဒစ်မဖြစ်ဘူးဖြစ်နော်အဲ့ဒါဆိုမဖြစ်ဘူးအဲ့ဒါဘာဖြစ်လို့ဆိုတော့ okay အက်ဒစ်ဖြစ်အောင်လုပ်အောင်ပါဘောနော်အက်ဒစ်မဖြစ်ဘူးဆိုတော့အဲ့လိုကျွန်တော်တို့ကအဲ့ဒီမှာ plate ရဲ့၄အောက်ကိုပြန်သွားနော်ဒီမှာကျွန်တော် plate နော်ဒါ base plate ရဲ့၄အောက်အဲ့၄အောက်မှာလေဒီမှာကျန်သူ့ရဲ့ projection ရှိတယ်ဗျာ total ရှိတယ်ဗျာနော်အဲ့ total ကိုရွေးလိုက်တော့မှဒီမှာကြည့်ဒီကောင်ကိုပြန်ပြီးတော့ base plate dimension တော့လို့ဆိုရင်ဟောတယ်လားเนาะအဲ့လားလေးရတော့เนาะကျွန်တော်တို့နည်းနည်းလေးတော့စိတ်ရှည်ရပါတယ်เนาะကျွန်တော်တို့ရဲ့ဒီ rapid stretcher မှာအဲ့လားလေးရเนาะဘာလို့ဆိုတော့သူရဲ့ layout ပုံတီးပြီးတော့ဒီ dimension တွေဘာတွေရတွေ့တာဒီမှာဒါအဲ့လိုလေလို့တဲ့တော့မှ total လို့လိုက်တော့မှ projection နဲ့မဆိုင်တော့ဘူး project ဆိုတာတခုကို reference ယူပြီးတော့ project လုပ်တာလေเนาะအဲ့ဆိုတော့မဆိုင်တော့ဘဲနဲ့ total ဆိုတော့ okay အဲ့ကြမ်းမှာဆိုတော့ base ဆိုကျွန်တော်ကဒီကောင်က plate land လို့ခေါ်တဲ့ 5 6ကိုကျွန်တော်ပြင်လို့ရတယ်။သူ default ကတပေ4ဖြစ်နေကျွန်တော်တို့ကဘယ်လောက်လဲတပေ30နော်ဟိုဘက်ဒီဘက်ဒလမစီနှုတ်နော်အလာလေး okay ရပါအလာကတော့ကျွန်တော်တို့တွေကနောက်ပိုင်းကျရင်တပြေပြေနဲ့လုပ်ရင်တိပါလိမ့်မယ်ဒီပါဆိုဒီကောင်အပေါ်ပြန်သွားလိုက် okay ရပါလေနော်ဒီ total လုံးမှရပါနော် okay နော် projection ရော reference တခုအနေနဲ့သွားရအောင်ကျွန်တော်အများကြီးတိတ်မပြောသေးဘူးနော်ကိုပြင်လို့ရပဲဘာဖြစ်ဆိုတော့တကယ်ကအများကြီးပြောလဲအရင်နော်ဒီမှာ option တွေအများကြီးဖြစ်နေအောင်နော်โอเคยาบิพอพี่เห็นดาก็ plate ก็โคโลเจนเนี่ย plate ยาบิอ๋อดาใบเนี่ยดีกองด้วยล่ะตะเนี่ยภิบาเลยตะเนี่ยภิบูทแน่ถ้าว่าတော့ anchor bolt anchor bolt ดิฮะดิอะแท้ได้อย่างนี้เนเนเลอเปลี่ยนทุ่มมายาอ๋อสรเอาทุ่มเลยสรแกดิมา anchor bolt เนี่ยปัดตัดดาดิมา plate corner plate corner อ๋อดิมา plate corner ก็เลยดิมาลาเป็นบิบ่ะตัวดิมา plate corner ชื่อเลยอ๋อสร plate corner โอเนเนอิงจิไล่มั้ยดาตะสินนี่ตั้วจิไล่ดาเลยเปลี่ยนโลยังเปลี่ยนมาบ่ plate corner ดิมาจิplay corner ပါဒီမှာတွေ့လားဟိုကော်နာကတနည်းအားဖြင့်ဘယ်နှခုရှိနေဆိုတော့၃မြို့ရှိနေတယ် fillet ပုံစံရဲ့ဒီလိုမျိုးလေး90ချိုးပါတာရဲ့နောက်တစ်ခါကျွန်တော် chamfer နော်ဒါကျွန်တော် auto cut မှာတင်တော့တည်ပြီးဒါပဲဒါ chamfer fillet အာဒါဒီလိုမျိုး down ပေါ့နော်အဲဒါအတူအခေါ်ပေါ့အခုလောလောဆယ်ကကျွန်တော်တို့ကဘာဖြစ်နေသူက corner shift ကနန်းနန်းနန်းနေဖြစ် okay နန်းမလုပ်ကြည့်ဘူးကျွန်တော် fillet လုပ်ကြည့်မယ် fillet လုပ်ကြည့်တဲ့အချိန်မှာကျွန်တော်ထူးဆန်းပြမယ်နော်ဒီကောင်ကကွဲနေတယ်ဟိုဘက်လေးမှာကျွန်တော်တို့ရအလားလေးရောတတိယနော်ဒီ fill lag ကကျွန်တော်အော်တိုကတ်မှာ fill lag ဆိုရင်ဒါကိုပြောတာဟုတ်တယ်နော်ဒါကိုပြောတာနော်ဆို fill lag ကဒီကောင်က chamfer လို့ဖြစ်နေတယ်နော်ဒီမှာတို့ down choo တယ်နော်အလားလေးတတိထားပြီပါနော် okay ရပြီဒါတော့သူ default အတိုင်းဒလမလုတ်ထားမယ်တကယ်လို့ဒါ၄ခုလုံးလုတ်ချင်တယ်ဆိုတော့အဲဒါကြောင့်မကျွန်တော်နောက်တစ်ခုလည်း fill lag လုတ်မယ်ဟောဒီမှာတွေ့လားနော်ဒီမှာ choo ပြီးပြီးနောက်တစ်ခုလည်း fill lag လုတ်မယ် choo ပြီးပြီးနောက်တစ်ခုလည်း fill လက်လုပ်နော်ဟိုဘက် okay မှာ၄ခုလုံးရနော်အခုချိုးတဲ့ပေါ်မူတီးပြီးတော့ဒီမှာမလုပ်နဲ့ဒီမှာပြောင်းပေါ့တကယ်လို့ equal မဖြစ်ချင်ဘူးဆိုတော့ဖြုတ်ပေါ့နော်ဒါလေးတော့ကျွန်တော်အများကြီးပြောတော့ပါဘူးဒါကတော့ AutoCAD TV ဓာတ်တွေကတော့ TV ဓာတ်ပဲနော်ချမ်းဒါဒီမှာတော့ chamfer မခေါ် fill လက်လို့ခေါ်အဲ့မှာနောက်တစ်ခုဒီပြည်အရင်နည်းနည်း likely ကြည့်မယ်ဒီမှာ number 1 cat လုပ်ကြည့်မယ် cat ဟော cat ကြတော့ဒီလိုမျိုး quad 60 90ထောင်တဲ့ပုံစံလေးနော် cat ကအဲ့လိုသွားတယ်oh convex ha convex ကမှာ fillet ပုံစံဖြစ်ရနော်ဒါတော့အခေါ်ပေါ်လေးတော့ထားလိုက်ပါတော့နော်ဟို convex က fillet ပုံစံဖြစ်နေပါ okay ဒီကောင်က fillet ကကျွန်တော် chamfer ပုံစံဖြစ်နေ okay ဒါပဲလေအဲဒါဆိုဒီကောင်ကကျွန်တော်တို့က okay ရပြီရပြီဒါဆို okay ပြီလေဒါဆိုဒီတိရပြီเนาะ anchor and hole ကဲလာပါပြီ anchor and hole anchor hole ကတော့ကောင်းတာတော့ကျွန်တော်သူ့လောလောဆယ်တော့သူ့ default အတိုင်းပဲထားလိုက်တော့မယ်နော်ဘာ anchor လဲ us normal anchor နဲ့လုတ်ထားတယ်သူ့ရဲ့ diameter 3.4 တနည်းအားဖြင့်3မှတ်အဲ့မှာလည်းကိုအောင်ကိုဒီ unit တွေခြိုက်တာပြောင်းလို့ရတယ် structure engineer ကလုပ်တဲ့အတိုင်းလုပ်မယ် anchor type လည်းထုံးလေးလောက်အောင်မယ်ဒီမှာအများကြီးရှိပါတယ်ဟုတ်တယ်နော်ဒီမှာ HD တွေကတော့နံပါတ်ကြီးတွေပါပဲနော် HD တွေမှာနံပါတ်တွေအများကြီးရှိတယ်အာ structure တွေ့ပြီးတဲ့ဒီမှာကိုရွေးမယ် grade တွေလည်းထုံးလေးလောက်အောင်ပဲရှိတယ်နော်နောက်ပြီးတော့ဒါ washer နဲ့ washer နဲ့နဲ့တယ်နော်တချို့ကနော် washer နှစ်ခုနဲ့နှစ်ခုနဲ့နော်အဲ့လိုသွားရှိတယ် anchor lamp ကိုခြိုက်လို့ရွေးလို့ရတယ်နော်အစီတူနော်ရွေးလို့ရတယ်ပြတာမရှိပါဘူး okay နော် okay ရပြီ okay ဒီကောင်ကနော်တကယ်လို့တူနေတယ်ထင်လို့ရှိရင်ကျွန်တော်တို့ကတပေ6လောက်မှဒါမှမဟုတ်အစီဆုံးနှစ်ပေ6လောက်မှအဲ့လိုနော်အဲဒါကိုယ့်ရဲ့ဟို structure engineer တက်ပြီးတော့ဗောမူတည်ပြီးလုပ်နော်အဲ့ဒါကျွန်တော်တို့လည်းနှစ်ပေထားလိုက်ပြီဟုတ်ပြီအဲ့ဒီမှာဒီကောင်ရဲ့ bow and distance ကမရှိသေးဘူးနော်မရှိသေးဘူးနော်ဒီမှာ okay မရှိသေးဘူးမရှိတော့နောက်တစ်ခုထပ်သွားမယ်လေ washer plate ထပ်သွားမယ်washer plate မထည့်ပါဘူးဒီမှာတွေ့လားနော်ဒီကောင်အောက်မှာ washer plate မထည့်ဘူးအော်ဒီမှာလာပါပြီ pointer လေးထောက်ကြည့်ပါ anchor parallel web ကဲအခု parallel web လို့ခေါ်တဲ့ဟာလာပါပြီသူက web နဲ့ web နဲ့ဒီလို parallel ပြောတာနော်
အခုကဘယ်လောက်လဲနံပါတ်ကနှစ်ခုဒါပဲလေအဲ့နှစ်ခုကဆိုတော့ကျွန်တော်တို့ကနှစ်ခုတော်တယ်အတော်ပဲလေမလိုတော့လေမပြောင်းတော့တာကျွန်တော်နှစ်ခုစီပဲလှုပ်ထားနှစ်ခုเนาะမပြောင်းတော့ဘူးပြောင်းမှာဒီကောင်ဘာဖြစ်လဲ intermediate distance လို့ခေါ်တဲ့နံပါတ်1သူ့ရဲ့ဒီကောင်အကွာဝေးအဲ့ကောင်အခုကျွန်တော်တို့ကအရန်နီးနေကြတာနီးနေဆိုတော့10ကနီးနေတော့ကျွန်တော်တပေလှုပ်ကြည့်မယ်နော်10လမ်းမှနီးနေတပေသေးသေးတယ်အဲ့ဒါဆိုကျွန်တော်တပေ1လှုပ်ကြည့်မယ် okay ရပြီလေဟုတ်တယ်နော်တကယ်လို့တပေ1ကသေးနေတယ်ထင်လို့ရှိရင်တပေ4ပေါ့နော်ဒါကတော့ကိုယ့်ပုံမူတည်နော်ကိုယ့်ပုံနဲ့ structure အင်းနေတာမူတည် okay ရပြီလေဒါက web နဲ့ parallel ဒီလိုထွက်သွားတာနောက်တစ်ခု plan plan နဲ့လည်းခုနက okay ဒီမှာတပေ4ဆိုတော့ဒီကောင်လည်းကျွန်တော်ဘာလုပ်မလဲတပေ4တွေပဲလို့ပေါ့နော်နော်အဲ့ဒါဆိုရင်ဒီမှာတူလား okay very nice နော်နော်ဒါကတော့ကိုယ့်ပေါ်အဲဟို structure သမားပေါ်မူတည်ပါဒီကောင်ကတော့ဒီလိုမျိုးသွားမယ်ဆိုရင်ဒီလိုလုတ်ပေးလိုက်တကယ်လို့တပေလေးတွေကအရင်ဒီဘက်အရင်ကတ်တယ်ထင်လို့ရှိရင်တပေနှစ်နော်အလားတော့နော်နော်တပေနှစ်ဒီလိုလိုင်းကောင်းပါနော်โอเคရပါပြီဒီတစ်ခါလေးတပေနှစ်ပေါ့ဗျာနော်โอเคရနော်ဟောဒါပဲစလားနော်အဲ့ဒါဆိုရင်ဒီကောင်ရပါ welding ကတော့ already တူအောင်လူဝိုင်းမိုင်းဖုန်းနဲ့လုတ်ပြီးသားနော် filler ဝဲတွေပါလုတ်ထားတော့ all round တွေပါနော် okay ပြတ်တော့မရှိဘူး okay ပေးမယ်အလိုလိုဆိုကျွန်တော် okay တွေအရင်ပေးလိုက်အောင်နော်ဟိုကောင်မလုတ်သေးဘူး okay ဒီမှာဒါကြည့်လိုက်တာလေနော်တနည်းအားဖြင့် Stephen ကမထည့်ရတဲ့အချိန်တွေရပြီလေ very nice နော်အော်တဲ့နော်အလားကိုရဲ့ဟိုပါပေါ့မူတည်ပါလေနော်ရပြီနော်ကဲအခု Stephen ကထည့်မယ်နော်အဲဒီကောင်ကကျွန်တော်တို့ဒီ realistic ကြည့်လိုက်လို့ရှိရင်နော်ဒါကတော့သူ့ရဲ့ realistic ကတော့တကယ်အစီအတိုင်းလေးဟုတ်ပြီဒါဆိုရင် Stephen တွေထည့်မယ်ဘာလို့မလဲဒါဆက်လက်လို့နော်ပြီးလို့ရှိရင်ကဲအရင်တိုင်းပဲ edit တိုက်ထဲသွားနော်ပြီးလို့ရှိရင် edit နော်ဒါ preview ကတော့ပြပါဦး okay ဒီမှာလေးဒါ Stephen and play ရှိရတကယ်အဲ့ကောင်သွားလိုက်ရောမယ် level လေးကတော့အမှန်တကယ်တော့အပြင်တကယ် project မှာ leveling plate ထည့်ကိုထည့်ရပါတယ်အခုဒီမှာကျွန်တော် basic ပြောပြတော့ကျွန်တော် leveling plate တွေမထည့်တော့ပါဘူး shin plate လည်းကျွန်တော်တို့ဒီမှာမထည့်ထားသေးဘူး shear anchor တွေပါတယ်လည်းမထည့်ထားဘူးနော်ဒီသူ့ရဲ့ dimension မထည့်ဘူး web stephena အဲအခုမှလာပြီ web stephena လား flan stephena လားအလားဘယ်ကောင်းပေါ်မူတည်လဲနော် web stephena web stephena web stephena ဆိုရင် web နဲ့ parallel ဖြစ်တာကိုပြောတာပါနော်အလားလေးရတယ်အခုတကယ်ကိမယုံပြကျွန်တော် web stephena နန်းဖြစ်နေရအောင်ကျွန်တော်ဒီလိုလုပ်လိုက်မယ် one side လောက်ကြည့်လိုက်မယ်နော် one side ဆိုတော့ဟိုဘက်တစ်ဖက်ပဲနေလိမ့်မယ်အဲဒီမှာတွေ့လားနော်အလားလေးတော့သတိထားပေးပါ web stephena ဆိုဒီ web နဲ့ဒီကောင်နော်ပဲလေပေါ့နော်အဲ့လိုမျိုးဖြစ်တာကိုပြောတဲ့နော် one side right two both side အဲ both side မှာဒီမှာပေါ်လိုက်တယ်နော် okay တကယ်နော်အမ်မိုက်ပါနော်ဟုတ်လားတကယ်လို့က flan stephen ဆိုလို့ရှိရင် flan ကိုလည်းဒီမှာနော်ဟော both side လို့လို့ရှိရင် flan ဟောဒီလိုကြီးရနော်ဒါရတော့မမိုက်ဘူးနော်နော်အဲ့ဆိုဒီကောင်ကမလိုပါဘူးနော်ဒါ flan အတွက်မလိုဘူး web မှာလိုကဲ web မှာလည်းလိုပြီးတော့ကဲဘာတွေပြင်ကောင်းမလဲဆိုကျွန်တော်နည်းနည်းလေးကြည့်ရအောင်နော်ကဲတစ်ဖက်တည်းကြည့်နေရပါနော်။ Okay ဒါတော့သူကတော့ဒီဘက်မှာဒီလိုလေးချိုးပေးတာနော်ကျွန်တော်မချိုးတော့ဘူးဗျာ။နည်းကြည့်လိုက် Stephen Ticklet ကိုမပြောင်းဘူး။ Oh Stephen Witt ဒီ height ကြီးပြောင်းမယ်ဗျာ။ Stephen Witt ရဲ့ height Witt ကိုကျွန်တော်အရင်ပြောင်းလိုက်မယ်ဒီကောင်ဘယ်လောက်ချန်မလဲမသိနော်။ Witt က2ပေ2လက်မှလည်း4လက်မှလုပ်ကြည့်မယ်။ Oh okay 6လက်မှလုပ်ကြည့်လိုက်မယ်။ဟုတ်ကဲ့ဒါကျွန်တော်တို့ဒီကောင်ကတ်တရောက်တာကြာနော်6လက်မှโอเคရတယ် height height ကတော့ height ကိုလည်း6လက်မှလုပ်ကြည့်လိုက်မယ် height ကို10လက်မှလောက်လုပ်ရင်ပေါ့နော်ဒါလည်းကျွန်တော်တို့သိရတဲ့အတိုင်းနော်ဘာပေါ်မူတည်တဲ့ structure engineer ပေါ်မူတည်ရနော်โอเคရတယ်အဲဒါပဲနော်ရပြီဒီကောင်ဒီကောင်ရပြီနောက်တစ်ခုဒီကောင်ကနော်ဗာလဲ corner finish နော် inside ကstraight အဲဟုတ်ပြီဒီအထဲရကောင်ကြီးကဒီအထဲရကောင်ကဟိုပါနော်ဒီကောင်ကြီးကဗာလဲဟာနော်အဲ့ကောင်လည်းပြင်ကြည့်အောင်နော်အဲ့ကောင်ကဗာလဲ stephen thing နဲ့မှန်တယ် straight နော် side inside တဲ့အဲ့ကောင်ဒီကောင်ဒီပိုင်း4မှန်လားမသိနော်အဲ့ကောင်ကနံပါတ်4ဟုတ်တယ်ဗျာဒီမှာတဲ့နံပါတ်4တဲ့နော်ထဲရဝင်လာကဒီနေ့အဖြစ်ဒါချမ်ဖာလိုမျိုးပဲညီလူမြတ်လိုမလို့တော့ဇီရိုပြစ်ချလို့တော့နော် okay ရတယ်နော် and very nice နော်အဲ့ဒီမှာကျွန်တော်တို့သိရတဲ့အတိုင်းပါပဲဒီကောင်ကိုကျွန်တော်တို့ကဒီလိုလေးချိုးမှရမှာလေနော်ချိုးမယ်ဆိုတော့ဩဒီမှာ outside ချမ်ဖာ height
ဝယ်ရှိတယ်ဒါဆိုရင်ဒီကောင်9နဲ့6 9နဲ့6ကြည့်လိုက်ဩဒီမှာတွေ့ရနော်9 9က high တွေ့ရနော်9 high အဲ့ဒီ high high ဆိုတော့ကျွန်တော်ဒီလိုလုပ်ရင်ကောင်းမယ်လောလောဆယ်နှစ်လမ်းမှလုပ်ကြည့်မယ်နော်နှစ်လမ်းမှရယ်နှစ်လမ်းမှနော်โอเคแล้วนะอะไรก็ตะคูเด้อတော့ไม่เอาเนาะดิล่ะ2ละมาโอเคเดี๋ยวเรา4ละมาแท็กลงจิละนี่อ๋อโอเคมาแล้วสุดดีๆออกซินละนี่ဒီကောင်ไฮก็บลาชิเลยဆိုတော့6ละมาဆိုတော့6ละมาดีตัวละนะโอเคอ่ะหูกองก็6ละมาဆိုတော့ဒီကောင်4ละมาดีตัวละเอออ่ะဒါဆိုကျွန်တော်ဒီကောင်2ละมาสิ2ละมาสิชั่งไปแล้วตัวเนาะโอเคดาลิเบลิตัวละเนาะโอเคเอาล่ะเบลิဟုတ်ကောဘုပ္ပပေးမှလည်းသုံးနည်းလကောင်းပဲရှိပြီးသားပဲနော်အဲဒါလေးတွေကျွန်တော်လှုပ်ထားလို့ရှိရင်နောက်ပိုင်းကျွန်တော်တို့ကဒီဟိုကိုစိတ်ကြိုက်ဟိုလှုပ်ချင်တဲ့ခါကျရင် okay ဒါဆိုကျွန်တော်တို့ဒီကောင်ကိုဗာလဲရေးချ finish ပေါ့ဒါပဲလीနော် finish လို့လိုက်ရတယ်ရဲ finish လို့လိုက်ရဒါပါပဲတို့ဒါပဲလीနော်ဒါကျွန်တော်တို့ကဒီမှာကြည့်လိုက်ပါနော် realistic နဲ့တော့ကြည့်လိုက် okay ရပါပြီဒါကကျွန်တော်တို့ဗာလဲ plane နဲ့ connection plane နဲ့လှုပ်တော့ပါနော်နော်ဒီကောင်နဲ့နော်ဒါအတူတူပဲနော်အဲ connection plane နဲ့ကျွန်တော်တို့ဘာလုပ်တာလဲတနည်းအားဖြင့်နော် base plate ကို connection လုပ်လိုက်တာကဲနောက်တစ်ခုသွားမယ်နောက်တစ်ခုကတော့ကဲကျွန်တော်ဒီကောင်ကို shader နဲ့သွားလိုက်နော်ဘေးနားမှာဘေးနားမှာလုပ်မယ်နော်ဒီကောင်ကိုဒီမှာကြည့် east နဲ့သွားကြည့်ပြီးတော့ဒီမှာဒီဘက်ဘေးကိုသွားမယ်ဒါဆိုရင်ကျွန်တော်ဒီ original ကိုပိတ်လိုက်တော့မယ်နော်ဒီ original ကိုပိတ်လိုက်တော့မယ်နော်ဒီကောင်အော်မာကြီး connection ပိတ်လိုက်တော့မယ်နော် connection ပိတ်လိုက်အခုဒီမှာပဲနော်ဒီမှာပဲကျွန်တော်တို့နောက်တစ်ခုသွားမယ်ဆိုတော့ကျွန်တော်တို့ကခုနတော့ပဲကျွန်တော်ဓာတ်တွေပြန်ထည့်မယ်။ copy မပူးမကူးတော့ဘူးเนาะ။နည်းနည်းလေးရှုပ်အောင်ဆိုတော့ဓာတ်တွေပြန်ထည့်မယ်။ base ဟိုတော့ဒီနေ့ပြန် ice ဟိုဟာပေါ့เนาะ။ဒီ for for footing เนาะ footing ထည့်မယ်။ဒီ short column ထည့်မယ်ဒီကောင်ပြန်ထည့်မယ်เนาะ။ okay အဲဒါဆိုကျွန်တော်ကအဲဘာလို့ဒီကောင်မလဲဆိုတော့အဲ TOF to footing ပြန်သွားဟုတ်တယ်เนาะ။ဒီမှာထည့်မယ်။ခုနတိုင်းပဲအဲ stretcher မှာ isolated okay ဒီမှာအာဒါသူနဲ့ align လေးတူအောင်လုပ်လိုက်မယ် click လိုက်နိုင်မယ်ပါကြည့်မယ် 3D ရပြီတခု short column ထည့်မယ် DOF ပါပဲထည့်မယ်နော် column ဒီမှာကနှစ်ပေပက်လေးရထည့်ပြီးတာ okay သွားမယ် okay ရဲရတာနှစ်ပြီးလို့ရှိရင်ဘာလုပ်မလဲ align လုပ်မယ်နော် okay ရပြီ align နဲ့ oh vertical vertical horizontal horizontal okay ရပြီ 3D တော့ကြည့် okay ရနောက်တခုဒီကောင်ကြတော့3 column ကြတော့ level 1ဖြစ်ရမယ် level 1 okay ya zoom out လုပ်လိုက် okay เนาะအဲဒီမှာတွေ့တာเนาะလုပ်လို့ရပြီပြီးဘာလုပ်မလဲ stretcher ထဲမှာပဲ column ဒီ column ကကျွန်တော်တို့က w 1049ကိုယူမယ်เนาะ3ဒါပါ height ဒါအရင်ကရွေးပြီးတော့ဆိုတော့ပြတ်တာမရှိဘူး okay ဒီမှာလာပြီးတော့ရဲရတာ click နှိပ်လိုက်ဒါ preview မြင်နေရတော့ကြောင့်ပြတ်တာမရှိဘူး align လုပ်ဆက်မလို့ okay ya ဟမ်လာเนาะကျွန်တော်ဖြည်းဖြည်းချင်းပြပါမလို့အလားကကျွန်တော်တို့လိုချင်တဲ့တနည်းအားဖြင့်ပါလဲဆိုလို့ရှိရင်ပုံစံဖြစ်သွားပြီအခုဒီမှာကျွန်တော်က base plate ကိုကျွန်တော်ကထည့်တော့မယ်ကဲအဲ့ဒီ base plate နေရာဒီတကကြတော့ steel ရဲ့ဒီကောင်နဲ့မသွားဘူးဘာလို့မလဲ fabrication element နဲ့သွားမယ်ကဲအရင်အဦးဆုံး plate အရင်ထည့်မယ်ကဲကြည့်အောင်နော် plate ကိုထည့်မယ်အဲဆိုရင် plate ထည့်မယ်ဆိုတော့ဒီကောင်ရဲ့ level ကဘာလဲ level 1လေဟုတ်တယ်နော် level 1လဲတောက်လို့ရတယ်ဒါမှမဟုတ်ဒီမှာ plate ကိုရေးရေးနှိပ်ချလိုက်နော်ရေးရေးနှိပ်ချလိုက်အဲ့ဒါလို့ရှိရင်ဒီမှာကျွန်တော်တို့ကဘာလဲအဲ့ဟုတ်ပြီကဲဆွဲမယ်ဆွဲမယ်ဆိုတော့ active ဖြစ်အောင်ဘာလို့လဲ set မှာ pick a plane အဲ့လိုလေလို့လို့ရတယ်ပြီးလို့ရှိရင်ဒီအပေါ်မှာလေဟုတ်လား click နှိပ်လိုက်ဆွဲမယ်ဆိုရင် level 1ကိုပြန်သွားပြီးလို့ရှိရင် rectangle နဲ့လေဩတဲ့နော် rectangle ကကျွန်တော်ဒီမှာဆွဲလိုက်ရပြီလေအဲ့ဒီမှာလေဒီကောင်ကလေတခုတော့ထူးဆန်းတယ်ကျွန်တော်တို့အရင်မှာဆိုလို့ရှိရင် rectangle လို့ရင် offset ဟိုတလမစီအထဲတွေကိုဝင်ရမှာလေဒါပေမဲ့ဒီမှာ offset မရှိဘူးတဲ့လားနော်ဟောဒီမှာတော့ရှိရော offset နဲ့တခါတန်းဆွဲမလားဒီမှာနော် offset လုပ်ပြီးတော့ဒီမှာဘာလို့လဲတလမเนาะတလမလုတ်ပြီးတော့ဆွဲကြည့်မယ်လေเนาะပြန်ပြီးတော့ click နှိပ်ပြီးဩမရအောင်တယ်เนาะအဲထောက်တော့ခုနတလမလုတ်တာဟုတ်လားမဟုတ်လားရမှာမကြည့်မယ်เนาะ click နှိပ်ကြည့်မယ်ဩမရအောင်เนาะတလားเนาะဒီကောင်ကဒဲ့မယ်ပေးကိုစအဲ့လားပြီးတော့မှကျွန်တော်တို့ကဘာထပ်လုပ်ရလဲတလားဒီမှာ option နဲ့လုတ်ပါเนาะအဲဒါတည်းလေးတော့ပြင်မှန်းတော့ဗောเนาะဒီမှာတလမအဲကြောင့်မှဒီမှာ click entry instant လို့ခေါ်တာဒါကတလမောင်အထဲထဲဝင်ပြီးတော့ဘာလုပ်တာလဲ okay ရပြီဒီကောင်ဖြစ်မယ်ပြီး finish ပေးလိုက်ရပြီဒါမဲ့ तू thickness တွေကဒီမှာလောလောဆယ် तू ရဲ့ property မှာလည်းမပေးတော့ဘူး option bar မှာလည်းမပေးတော့ဘူးဘာမပေးတော့လောလောဆယ် finish ဆက်ပေးချလိုက်ပြီးရင်တတိယတော့ကြည့်လိုက်
နော်ဟောတိတိကြည့်ပြီးတော့မှကျွန်တော်ဒီကောင်ရွေးကြည့်မယ်လေဟောအဲ့လိုရွေးလိုက်တော့မှတွေ့ရသူကတင်းကလက်ကဒီကောင်ပြေကျွန်တော်တို့ကဒီကောင်လေပလမဆိုတော့ဘာလို့လဲပလမရွေးတယ်နော်သူကသေးတယ်ပေးနေโอเคအပေါ်တက်ပါတယ်နော်အဲ့ဒီမှာလဲကျွန်တော်တို့တခုတတိထားပြီပါဒါကတော့ဖြစ်တတ်ပါတယ်ဒီကောင်ကိုကျွန်တော် east နဲ့သွားကြည့်ရအောင် east နဲ့အဲဒီမှာလဲကျွန်တော်တို့တတိထားပါဒီမှာတို့ဒီမှာဘာမှမမြင်ရဘူးဆိုတော့အဲ့လား fine mode တဲ့ပါ fine လို့ပြလိုက်ပါဒီကျွန်တော်ဒီမှာ wire frame နဲ့ပြပေးမယ်เนาะဒီမှာ wire frame ပြအဲ့ဒီမှာလीဒါကတော့ base plate လုတ်လိုက်တာ ਨੇ ဒီကောင်းရဲ့ steel ဟာတော့ automatically tick နဲ့ပေါ့ဘူဒီပြတော့တော့အပေါ်တက်သွားတယ်ဒီကောင်ကျတော့ manual လုတ်တဲ့ကကျတော့သူကမတက်ဘူးလीမတက်တော့ဘာလို့ပြရဒီကောင် slot လုတ်အပေါ်ဘာလဲ base offset ကိုတလက်မှလုတ်ပြီးเนาะဒါကကိုယ့်ရဲ့ဒီလုတ်တဲ့ပုံဘူဒီပြเนาะ okay ရပါပြီဟောလောလောဆယ်ကျွန်တော်ကဒီကောင်ဟုတ်ပြီဒီလိုဒီလိုရပြီဆိုတော့အခုကျွန်တော်ဒီကောင်ကိုဘာလုပ်မလဲဆိုလို့ရှင်ချမ်ပါချိုးမယ်လीဟုတ်ပြီနော်အဲဒီကောင်ကိုကျွန်တော်တို့ကဗာလဲဆန်ချမ်ပါချိုးလို့ရနော်အဲဆိုရင်ကျွန်တော်တို့ကဒီကောင်ကိုချမ်ပါချိုးဖို့အတွက်ကိုဒီကောင်ကဒီမှာဒီမှာချက် modifier ထဲမှာတွေ့လား corner cut ဆိုတာရှိနော်အဲ့လားလေးနဲ့ချိုးပေးရနော်အဲဆိုတော့ခုနကတော့ပြောစရာတခုရှိရအာကျွန်တော်တို့ဒီဟိုမှာတစ်ခါလေးလုပ်လို့ရလीဆက်လက်လုပ်မယ် edit sketch မှာလीအော်ဒီမှာကျွန်တော်တို့ဒီ auto cut လိုမျိုးပဲလीအော်ဒီမှာတစ်ခါတည်းချမ်ပါလုပ်ဖို့အတွက်ဒီမှာဟိုပုံစံတွေဟိုကလုပ်လိုက်ရင်ရပြီလीနော်ဒါပေမဲ့ပြင်မဲ့တယ်အာဒီကောင်လေး offset လို့ဒီလိုလေး line တွေလုတ်နေရမှာလေ။ဟောပြောနေတာဒီမှာလေဒီကနေဒီကိုခုနတလက်မှပဲနေသူနော်။အဲကျွန်တော်နမူနာပြမယ်နော်။ဒီကောင်ကိုတလက်မှဒီလိုတလက်မှဒီလိုတလက်မှလုတ်ပြီးလို့ရှိရင်ဒီကောင်ကြီးကို extend ထပ်လုတ်ပြီးလို့ရှိရင်ဒီကောင်လေးကိုဒီလိုမျိုးလုတ်ဟုတ်တယ်လေ။ဆက်ပါပြအောင်လုတ်ပြီးလို့ရှိရင်ဒီနှခုကိုဖြက် pin twin extend လို့ corner ဒီလိုလုတ်လိုက်လို့လည်းရတယ်လေ။ဟဲ့နော်အဲ့လိုလုတ်ပြင်မှန်းတယ်အဲ့လိုအဲ့လို line လုတ်တွေကပြင်မှန်းတယ်နော်။မလုတော့နော်တော့ဒါတော့နော်ဒီလိုမျိုးအဲ့လိုမျိုးလဲစဉ်းစားလို့ရတယ်မလုတော့ဘူးသူ့မှာဘာရှိလဲဆိုတော့ဒီမှာလေးကက်ကော်နာကက်ဆိုတာရှိရေလေရဲရွေးချလိုက်ရဲရွေးချလိုက်ရဲရွေးချပြီလို့ရှိရင်ကဲကျွန်တော်အောက်မှာဖတ်ကြည့်ပါ identity identify the place to the modify near the corner မင်းလုတ်ချင်တဲ့ corner နေရာမှာအာ the place to modify လုတ်ပဲနေရာမှာဘာလုတ်လိုက်ဦးမယ် click နှိပ်လိုက်ဦးမယ်ရဲတာနှိပ်ဟောအတူလုတ်ပြရတယ်နော်အဲ့မှာโอเคရတယ်အဲ့ဒီအော်တိုလုတ်ပေးမယ်ကျွန်တော်တို့ကပြဿနာကလည်းအဲ့ဒီအော်တိုလုတ်ပေးတဲ့ဟာကသူကလည်းဘလောက်နဲ့လုတ်မှန်းမသိဘူးဒီကောင်ကကလင်းနေတုံးကလည်းဘာအမှမပေါ်လာဘူးတည်းနော်ဘလောက်နဲ့လုတ်မယ်ဆိုတဲ့ဟာကြီးမပေါ်လာဘူးမပေါ်တော့ကျွန်တော်ဘာပြန်လုတ်ရသေးလဲကျွန်တော်ဟိုအရင်ဟိုဘာလိုမျိုးပါပဲ mouse link တွေပဲလာလိုက်ပြီးရင်ဒီအခု champ corner လုတ်ထားတဲ့ corner cut လုတ်ထားတဲ့နေရာလေးမှာပဲ tab key လေးနဲ့ယူလိုက်လीဟောဒါဆိုတွေ့ရမှာနော်ဒါ modifier လို့ခေါ်တဲ့ဟာလေးပဲယူလိုက်လဲအဲ့လိုယူလိုက်တော့မှဒီမှာတွေ့လား property မှာပေါ်လာsite အားကျွန်တော်တို့လိုချင်တာပါလိုက်တလက်မလေးအဲ့ဆိုဒီမှာတလက်မပေါ့နော်ဒီ site 1 2ဟာတလက်မနော်အလားလေးရတော့ကျွန်တော်တို့ရဲ့ဒါဒူးဒူးကြကြလေးပါနော်တလက်မ okay ရနော်ဒီကောင်လေးတလက်မလုပ်တာလေအဲ့နော်အော်ဒါဆိုကျွန်တော်ဟိုဘက်တွေလည်းအဲ့တိုင်းပဲဘာလို့ရတော့မလဲတလက်မစီပေါ့နော်အဲ့ဆိုရင်ဒီလိုပဲလုပ်လိုက်တော့မယ် click နော်ဘာလို့မလဲရဲတာနှိပ်ဟာဟုတ်ပြီနော်ဒီကောင်လေးအဲ့တိုင်းပဲclick တဲ့ဟောမရဘူးเนาะဒါဆိုသူကသူကနောက်တစ်ခါထပ်ရွေး click okay ရပြီလက်เนาะပြီးရင်နောက်တစ်ခါထပ်ရွေး click okay original မှန်လားဒီမှာဒီ tab key လေးနဲ့ like select လုပ်ကြည့်မယ်မမှန်ဘူးတဲ့ဟာเนาะတလက်မเนาะဒီကောင်လဲတလက်မเนาะနည်းနည်းလေးပဲกว่าတော့เนาะ okay ရပြီဒီကောင်လုတ်ပြီးပါပြီလားเนาะခဏလေးเนาะရောနေ okay မလုပ်ရသေးဘူးတလက်မဒီကောင်လဲတလက်မโอเคยาพี่ถ้าเราลงพี่ตัวได้เลยนะแท็บคีย์เนี่ยยื่นเนาะဟုတ်ပြီแท็บคีย์เนี่ยตะละมาဒီကောင်လဲအဲ့တိုင်းပဲแท็บคีย์လေးနဲ့လုတ်ပြီးရင်ဒီမှာ modifier မှာ click နှိပ်ပြီးလို့ရှင်ဒီမှာตะละมาโอเคยาเนาะ very nice အဲยาเนาะအဲဒါဆိုကျွန်တော် base plate ပြီးပြီလေ base plate ပြီးရင်ကျွန်တော်တို့က anchor เนาะဒီနေ့အပြင်US normal anchor ကိုထည့်မယ်ထည့်မယ်ဆိုတော့ okay ခုနကနော်ဒါသူ့ရဲ့ဒါမျိုးရှင်းလေးတွေကျွန်တော်ထည့်တဲ့ကဟောဒီလိုလုပ်လိုက်ကောင်းမယ်နော်ကျွန်တော်တို့ဒီမှာကလေ anchor ကိုတဲ့ဒီမှာကြည့်ရင် east ကိုကျွန်တော်သွားကြည့်မယ်နော် east မှာဒီမှာ wire frame လေးကျွန်တော်ကြည့်ရနော်ဒီမှာကထူးစန်းတာပြောင်းနော်ဒါကတနည်းအားဖြင့် anchor ရဲ့အဲတနည်းအားဖြင့်ဒီကောင်းကိုဒီမှာတိုင်းလို့ရှင်ဒီကောင်းကလေ 3/4 နော်ဒီမှာကြည့်နော်ဒီကောင်းရဲ့ diameter ကလေနော်အဲတတိယပြပြောချင်တာ 3/4 လာမသိနော်ဒါယာမီတာဟောဒီမှာ4တက်တက်ရှိရတယ်လို့
ီကောင်ဟိုးလေးတက်တက်ရှိတယ်နော်ဒီမှာဟိုးလေးနော်တယ်နော်အဲ့လိုအဲ့ဟိုးဘယ်လောက်ရှိလဲကျွန်တော်ဒီမှာကြတော့လေဟိုးကိုတက်တက်လောက်ရတယ်အန်ကားဖို့ကိုတက်တက်လောက်ရတာဒါဆိုကျွန်တော်အရင်ဆုံးဟိုးကိုအရင်ဆုံးနည်းနည်းစိတ်ဝင်စားကြည့်အောင်နော်ဟိုးကိုအရင်စိတ်ဝင်စားကြည့်အောင်အဲ့လိုဟိုးဘယ်လောက်ရှိလဲကျွန်တော်တို့ကသူ့ရဲ့ဟိုဒါမရှင်းဘယ်လောက်လဲပေါ့နော်နော်အဲ့လိုဘယ်လောက်ရှိလို့ကျွန်တော်ဒီမှာကျန်ဒါလေးနဲ့ကျွန်တော်တိုင်းကြည့်မယ်နော်ကလေးနှစ်လိုက်မယ်သူရဲ့အကောအဝေးရနော်အာဝိုင်းအဖိလေးနဲ့နော်တိုင်းကြည့်လိုက်ဒီကနေဒီကိုလေးလက်မတွေ့ရနော်လေးလက်မဒါဆိုချိန်နေပါလေအကုန်လုံးလေးလက်မနေလိမ့်မယ်နော်ဒီဘက်တောင်းတာလေဒီဘက်ကို Okay လေးလက်မနော်ဒါစင်တာကိုကျွန်တော်တိုင်းတာနော်လေးလက်မစီရှိရနော်ဟုတ်အဲ့လေလမဟုတ်ပါဘူးဘလောက်ဟိုးလဲဆိုတော့ဒါဆိုကျွန်တော်တို့ဒီအရင်သူ့ရဲ့အဟာထဲမှာရှိရတဲ့ကျွန်တော်ဒီကောင်သွားကြည့်လိုက်အဲ့ဒီတိုက်တဲ့သွားနော်ဒါ information တွေပြန်ယူရတဲ့ဘောပေါ့နော်အဲ့ဒီထဲမှာတကယ်လို့ structure သမားဘလောက်အပေါက်ဖောက်ပေးပါအဲဟိုလုံးမဆိုရင်ဒါကျွန်တော်တို့တိုက်တော့ပြတ်တော့မရှိပါဘူးနော်ဒီမှာ angle ဟိုးအဲဒီမှာဒီ angle diameter 3/4 ဩဒီမှာဒီမှာတို့လားဟိုး diameter ဆိုတာ main နေတယ်118တဲ့လားအဟိုးရတဲ့ဒါသူကလူဖောက်ပေးရလေချင်းနေရာတစ်ခုက3/4တဲ့ဘာပြရမလဲကြီးမှရမှာလေနော်ပြရဝါရှာလေးပါထည့်နော်ဒီနေရာဖြင့်အဲဝါရှာထည့်ပြီးတော့လုပ်လိုက်လို့ရှိရင်ရလေโอเคနော်ဒါဆို118ဟိုကောင်3/4နော် 118ကိုအပေါက်ဖောက်โอเคရပြီကျန်တော့ဘယ်လိုလုပ်မလဲဒီကောင်လည်းအဲ့တိုင်းမလေဒါဆိုကျွန်တော်တို့ကဟုတ်ပြီဒါဆိုဒီကောင်အပေါက်ဖောက်မယ်စတီထဲမှာပဲဒီမှာကြည့်ပါအဲ့ကောင်အပေါက်ဖောက်က fabrication element of ဟိုးရဲ့အောက်မှာရှိပါတယ်တက်တက်ဟိုးကိုတက်တက်ဖောက်ခိုင်းပါတယ်ဆိုရနော်အန်ကားလောက်တာနဲ့မရပါဘူးဟိုးကတက်တက်ဖောက်ပေးရတယ်အန်ကားကတက်တက်လုပ်ပေးရနော်โอเคဟိုးလုပ်မယ်ဟိုးလုပ်ပြီးပြီးလို့ရှိရင်တို့တော့ပြောမှာပဲဒီမှာအောက်ကနော်ကျွန်တော် state ဘာမှာကြည့်ကြည့်ပါ select a planar face of a plate plate ပဲဖြစ်ဖြစ်ဘေးမဲ့ဖြစ်ဖြစ်ကိုကဖောက်မဲ့ဟာမျက်နှာပြင်ကိုရေးပေးပါအဲဆိုတော့ mouse လေးနဲ့ဒီမှာရေးတာဒီမှာကြည့်လာတွေ့လားတို့တို့တွေ့တာဒါတက်ဒါသူ့အဲ့မျက်နှာပြင်ပေါ်မှာနှိပ်ပါလေရေးနှိပ်ချလိုက် click အဲအဲ့လိုနေပြီဆိုတော့ကျွန်တော်ရေးလို့ရတယ်ပြီးရင်ကောင်းတာက level 1ကိုပြန်သွားပြီးတော့ဘာလို့မှလဲဆိုရင်ကဲအဲ့ဒီမှာလဲထူးဆန်းတာပြောက်လို့ညအပေါက်ဖောက်မယ်ဆိုတော့ကျွန်တော်ကမှားပြီးတော့ရောင်ပြီးတော့ cycle သွားမှဆွတ်တယ်နော်သူကအဲ့မှာထူးဆန်းတာလေးကျွန်တော်ပြပေးမယ်ဒီမှာကြီး rectangle မဟုတ် cycle ပဲဆွတ်ဆွတ် rectangle ကျွန်တော်အခု rectangle အရင်ဆွဲပြောက်ပြီနော်နော် rectangle ဆွဲပါရတယ်နော် rectangle ကိုကျွန်တော်ဆွဲမယ်အခုလောလောဆယ် active ဖြစ်နေတာကဒီကောင်ကတော့ကောင်းတယ်ဒီတောင်းနဲ့ဒီတောင်းရှိရဲ့လေကျွန်တော်လောလောဆယ်အဲ့နှစ်ခုကိုအရင်ဆွဲချလိုက်နော်ကျွန်တော်အဲ့ဒါနည်းနည်းလေးပြောပြအောင်ပြီလို့ရှိရင်ကျွန်တော်ဒီကောင်တည့်ရလေဒီကနေ့ဒီကိုခုနတိုင်းလာလေးလက်မှလေလေးလက်မှနောက်တစ်ခါဒီကနေ့ဒီကိုတိုင်းလာတက်လက်မှလေအဲ့ဆိုကျွန်တော် offset တွေနဲ့ငါးလက်မှဆို offset ပြချကျွန်တော်အဲ့ဒါလေးနည်းနည်းလေးနော်အဲ့ဒါလေးပြောပြအောင်ငါးလက်မှဆို offset ပြအဲ့လာမှသူက center point ပေါ့နော်ဒါ center ဘက်ကိုရောက်ပါနော်ပြီးရင်ဒီမှာ train extend ကိုကွန်လာတယ်ပဲပါโอเคပြီးရင်ဒီကောင်ကြီးကိုဖြတ်အဲ့လားဘာလို့ပြောနေတာလဲဆိုတော့ဟော sorry ဒီကောင်မဟုတ်ဘူးကျွန်တော်မှားပါတယ်နော်ဟောမှာဒါအဖောက်ပြီးသားကြီးလေပုံဘက်ကိုရွေးရမှာနော်โอเคเนาะတူတူသွားကြည့်လိုက်မယ်မှားပြီးတော့เนาะဒီမှာရွေးရမှာနော်โอเคပါလဲဟိုးเนาะဒီမျက်နှာပြင်မှာเนาะဆွဲတဲ့ဟိုမှားသွားတာเนาะသွားစားဒီမှာသွားမယ်ပြီးလို့ရှိရင် level 1နော်ကျွန်တော်ဆွဲရမှာကျွန်တော်ဒီမှာသွားဆွဲရနော်ဒီမှာဆွဲရမှာနော်ဟုတ်ပြီရပြီပြီး rectangle လောလောဆယ်ဆွဲစရာ offset တွေပါလုပ်စရာမရှိတော့သူ reference ဟာရှိတဲ့ဟာကို reference ဆွဲမယ်ပြီးမှကိုလိုချင်တဲ့ offset ကကျွန်တော်ခုနလိုပဲငါးလက်မှနေငါးလက်မှဖောက်မယ်ဆိုတော့အဲ့လိုလေးဆွဲပြရပြီးလို့ရှိရင် rectangle ကြီးနော်အာကျွန်တော် hole ဆိုရ cycle သွားမဆွဲမိစေနော်ဒီမှာနည်းနည်းလေးပြပြီနော်ဒီကောင် base delete okay အဲ့မှာကျွန်တော်ပြောချင်တာသိလားအဲ့ rectangle ကလေသူကအဲ့ down နေမှာအဲ့လားသူကလေဖောက်ပေးတာเนาะအဲ့လားလေเนาะအဲ့လားလေတော့ကျွန်တော် true နဲ့ cycle ကြီးသွားမလုပ်နဲ့เนาะလုပ်လို့မရပါဘူးပြီးရင်ဆိုကျွန်တော်ပါ finish ပေးချကြည့်လိုက်ဟောဒီမှာလေလားအာတိတိသွားကြည့်လိုက်ဟောတယ်เนาะအဲ့လားကကျွန်တော်တို့အဲ့ဒီအခုခုန rectangle down ကအဲ့လိုမျိုးဖောက်ပေးတာပါကဲနောက်တစ်ခုထပ်ဖောက်ပေးမယ်เนาะဒီမှာเนาะထပ်ဖောက်ပေးမယ်ပါဆိုရင်ဟုတ်ပဲเนาะဘာပြလို့ဆိုတော့ဟိုဘာကြီးပြချင်လို့ cycle ပြချင်မှာ click နိုင်မယ်ပြလို့ရှိရင် level 1ပဲဒီက cycle နဲ့ဆွဲလို့ရတယ်ဒီကောင်ကအမှန်ကတော့ဘာမှမဟုတ်တာလေကျွန်တော် cycle ဆိုတော့ဒီမှာ cycle အဲ့ဟိုးအပေါက်မဟုတ်ဘူးเนาะဒီ cycle က
သူကလေညီလူမြောက်ဗောဒီမှာဒီကောင်းအောင်မှာဒီလိုဆွဲချလိုက်။အော်နမူနာပြောနော်။မနော်ကြည့်လိုက်ကလစ်နှိပ်လိုက်။ပြီလောလောဆယ်ဒီမှာဘာမှမသိဘူး။အမှန်တော့ radio okay finish up ပြချကြည့်လိုက်။ဟောဒီမှာကျဘာထူးကြလဲသိလား။အဲ့ဒီ cycle လုံးလိုက်တဲ့ဒီမှာတို့ကဒီ cycle လုံးတဲ့ဒီပေါ်မှာပဲဒီမှာကြည့်နော် tab လေးကြည့်လို့ရှိရင် तू ကဘလို့သွားတာလဲဒီကောင်းရဲ့ဒါ3ခုဟာဒီမှာတို့လား number 3ခု4ခု5ခုဒါကကျွန်တော်တို့ column တွေမှာဆိုလို့ရှိရင်အဲ့ column ပတ်ပတ်လုံးချင်တဲ့ခါတော့နော်ဒါ tab key လေးရွေးရနော်ဒီမှာကြည့် tab key လေးနဲ့ရွေးနော် tab key လေးနဲ့ရွေးအဲ့မှာဒီကောင်းက cycle နဲ့လုံးထားတဲ့ဟာဆို3ခုတကယ်လို့5ခုဆိုတော့အဲ5ခုပတ်ပတ်လဲလုတ်ပြီးလို့ဆိုတော့5ခုဒါတနည်းပဲပြောချင်တာ cycle ရဲ့ပတ်ပတ်လဲမှာလိုချင်တဲ့ဟာလုတ်တာနော် okay နော်အဲ့လားကြီးကတော့ကျွန်တော်တို့မလုတ်တော့ပါဘူးနော် cycle ဒီ cycle နဲ့ rectangle ဒီအဲ့ဒီပေါ်မှာပဲဖောက်ပေးတယ်လို့ပြောချင်တာပါနော် okay ရပါပြီဒါကျွန်တော် undo တွေပြန်လုပ်လိုက်နော်ဟုတ်ကဲ့ okay အခုဒီမှာလဲအဲ့တိုင်းပဲ तू ကလေစောစောဦးဆုံးဟိုးလေနောက်မှပြန်ပြန်ရွေးရအဲ့ဒါဆိုကျွန်တော်တို့ဟိုးကို diameter ပြောမစောဒီအဲ့နေရာလေးမှာပဲဒီနေရာလေးမှာ mouse ကိုထားတာပြီးမှ tab key လေးနဲ့နှိပ် order မှာရပြီ click နှိပ်ကြည့်လိုက်သူ့ရဲ့ diameter က order မှာတွေ့လာနော်ဘယ်လောက်လဲကျွန်တော်တို့ကဘာလို့118လေအဲ118ကလက်မှာနော်အဲ့ဒါဆို0 sweeper 1 sweeper 1.8 နော်အလားလေးရတော့0 sweeper အနောက်ကအဲ့လိုမျိုးဒါလုတ်ပြရအောင်နော်အဲ okay ရပါပြီဒီကောင်နှိမ့်လိုက်တာနဲ့ကျဲပါလိမ့်မယ်နော်တွေ့လားနည်းနည်းလေးကျဲပါနော်အကုန်လုံးကျဲတယ်နော်အတူတူပဲနော်ဟုတ်အခုကြောင့်မှဘာထပ်ထည့်မလဲ anchor bolt ဒီနေ့အမင်းဒါကျွန်တော်တို့ကြည့်ရပဲ US anchor bolt ကိုထည့်မယ်ထိုနည်းလည်းကောင်းမယ် US anchor bolt လည်းကျွန်တော်တို့ bolt မှာရှိတဲ့ anchor တော့ yodanan bolt မဟုတ်ဘူး anchor ပြီးလိုက်မယ်ထိုနည်းဒီကောင်လည်းအဲ့တိုင်းပဲဒီမှာတော့ select to element to connect connect လုပ်မယ့်ဟာကိုဟို click toဟို select element to corner အဲဒီကောင်ကဒီမှာရွေးလိုက်နော်ကိုသူပြောတဲ့အတိုင်း click နှိပ်လိုက်။ဟောပြီးလို့ရှိရင်ဒီမှာ enter နှိပ်။အဲဒီမှာကျတော့ तू add တခါလည်းမဖြစ်ဘူးနော်ဒီမှာ enter ထပ်နှိပ်။ enter နှိပ်ပြီးတော့မှ तू ထပ်ပြီးရွေးခိုင်းတယ်တွေ့ရနော်။အလားလေးကကျွန်တော်တို့ plate 4တို့မတူပါဘူး။ဖောင်းမဲ့ element ကိုနှိပ်ပြီးတော့မှ enter နှိပ်ပြီးတော့မှဒီကောင်ပေါ်မှာဖောင်းမယ်ဒီကောင်ပေါ်မှာ anchor bolt ထည့်မယ်ဆိုတော့ထပ်ကပြန်ရွေးပြရနော်။ click နှိပ်နော်ဒီလိုမျိုးနေရာမှာအချိန်ကြာမှ click နှိပ်။ရပါပြီ။level 1ပဲပြန်သွားမယ်3000တော့အောက်ကမဟုတ်အပေါ်ကဟာဟိုးပေါက်တဲ့ဟာအရင်အတိုင်းပဲဒီဘလောက်ပဲလေ rectangle ပဲလေအဲဒါကျွန်တော်တည်ပြီးသားပဲနော်ငါးလက်မာလေဟော offset မှာငါးလက်မာနော် okay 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 ဒီရောကောင်းတာ very nice yeah.ပြန်ရတာ finish နေချလိုက် anchor เนาะ तू လည်း anchor မှာလေဘာမှမရွေးခိုင်းလို့ကြာရွေးရရွေးချလိုက် okay ရပြီဒီတော့ကြည့်လိုက်เนาะဒီကောင်နဲ့မတူသေးဘူးမှာ okay မှာတွေ့လား click နေလာ तू က click နေပြီးတော့မှဒီမှာတွေ့လားဒါအရင်လိုမျိုးပဲလေဘယ်လောက်လဲ 3x4 inches US anchor normal anchor ဒါကျွန်တော်တို့ကဒီ2 default တိုင်းထားတော့ပြင်ဆင်အောင်မလို့ပြင်ဆင်ရကျွန်တော်ထင်တယ်ဗျဟိုဟာတခုပဲရှိရ height လားမသိဘူးเนาะသူရဲ့လမ်းကနော်အဲလမ်းကကျွန်တော်နှစ်ပေလားမသိလို့ထားနော်နှစ်ပေလေးလို့လိုက်နော်နောက်တည်းနော်နှစ်ပေလေးဒါ wire frame နဲ့ကြည့်ပါနော်ဟုတ်တယ်နော်တူလားနော် okay ဆိုတော့နော် mic ပါ okay ရပြီဩဒါဆိုရင်ကျွန်တော်တို့ကဟိုတော်တော်များပြီးွားပြီဘာတွေလဲပြီးွားဆိုတော့ဩ stiffener ပဲလုပ်ရုံပဲလေဟုတ်နော် okay stiffener လုပ်မယ်ဆိုတော့အဲ့ stiffener မှာလဲကျွန်တော်တို့ကပညာပါတဲ့ဟာလေးတွေရှိရနော်တွေ့ရနော် stiffener မှာဘာပညာပါလဲဆိုတော့ကျွန်တော်နည်းနည်းလေးနည်းနည်းစဉ်းစားကြည့်အောင်နော်ကျွန်တော်တို့ family တည်ပြီးသားလူတွေကတည်ပါလေဒီမှာညဒီ stiffener ကိုကျွန်တော်တို့ကတကယ်ကြတော့လေဒီဘက်က view ဒီဘက်ကကြည့်တဲ့ view east view ပါတယ် east view ကနေပြီးတော့ဒီလို shape ဆွဲရမှာလေကျွန်တော် extrusion လို့ပြောပါတယ်နော်အဲ့လိုမျိုးဆွဲရမှာနော် east view ကနေပြီးတော့လေis view ကနေကျွန်တော်ဒီလိုမျိုးအဲ့လိုရှိတ်ဆွဲရမှာအလား stiffener လို့ခေါ်ရနော် okay အဲ့လိုဆွဲဖို့အတွက်ကျွန်တော်တို့ plan level 1နေကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာလေ reference လို့ခေါ်တဲ့ grid line နေမထည့်ထားဘူးလေဟုတ်တယ်နော်တကယ်တကယ် project မှာဆို grid line နေကျွန်တော်အဲ့ grid line နာမည်ပေးလို့ရတယ်ဒါပေမဲ့ပြဿနာမရှိလို့ကျွန်တော်တို့ကဘာလဲကိုယ့်အကော reference grid line တစ်ခုနာမည်လေးပေးမှာပေါ့ reference plane လို့လိုက်မယ်လေဟုတ်တော့ reference plane တစ်ခုလို့လိုက်မယ် okay ဒီ horizontal ပါပဲကျွန်တော်ဆွဲလိုက်တော့မယ်နော် vertical လို့လိုက်နော်နော်အလားလေးရတော့နော် okay လောက်ထားနာမည်ပေးလိုက်ဘာနာမည်ပေးရမလဲဆိုတော့ okay ကျွန်တော် e လို့ပေးလိုက်နော်အလားဘာလို့ဆွဲရလဲသိလား
ကျွန်တော် east ကနေပြီးတော့တကယ်လို့ဆွဲမယ်ဆို a ဆိုတဲ့ a ဆိုတဲ့เนาะတနည်းအားဖြင့် a ဆိုတဲ့ plane မှာဗာလဲဒီ stepner လေးလုပ်ချင်လို့เนาะโอเคเนาะအဲ့ဒါလေးတော့နည်းနည်းလေးကြည့်ထားနော်โอเคရโอเคဒါဆိုဆွဲမယ်ဆွဲမယ်ဆိုတော့โอเคရပြီเนาะ80ရပြီเนาะအဲ့ဒါလေးကျွန်တော်တို့နည်းနည်းလေးသတိထားကြည့်အောင် 3D မှာဟုတ်တခါကျရင်ဟုတ်ပြီဒါဆိုကျွန်တော်တို့ဆွဲမယ်ဆိုတော့ပဲချင်းကြီးပါ east နဲ့သွားလိုက်လေဟုတ်တယ်နော် east မှာသွားပြီးလုပ်လို့ရလေโอเค steam อ่ะเจ๊งนี่แหละบาเบ้เลยตะกอน plate เป็นเนาะแย่นี่เนาะ plate ตั้วไล่อ๋อไอ้หมา plate มาจิ๊ดเลยสิเนาะมาเสียรู้ปิดน่ะแตกเนาะปิดน่ะแตกတော့ไม่ป่าวตั้วหุบเลยยุยค้านเนี่ยยุยค้านเนี่ยอะยิงตะนูเนาะ family ดิมาสรุษิญเนี่ยมาดิตะนูลงแค่ reference level อ่ะ e สรุษิญหาโยยค้านน่ะดิมาจอง e สรุษิญหาไม่ใช่อกုံลงอ่ะบาดิขึ้นเนี่ยดิล่ะตะนี้อ่ะဖြင့် plan view ดิเว้ยขึ้นเนี่ยดิplan นี่ยื้อยื้ออ่ะကျွန်တော်တို့ plane ဆိုရယ် reference a မပေါ်တော့ဘူးတဲ့เนาะအဲ့ဒါဖြစ်တာပဲเนาะဒါပေမဲ့ဖြစ်တာမရှိသေးရတော့ကျွန်တော်ဒါဆိုရင်ဒီလိုလုပ်လိုက်အောင်ဒါဆို 3D view ကိုပဲခြိလိုက်မယ် open เนาะဒါ 3D view နဲ့ပဲခြိလိုက်เนาะ 3D view လည်းပဲလို့ဟုတ်ပြီ तू ကတော့ပြောပါတယ်ဟုတ်ပြီเนาะအဲ့ကောင်မင်းကအဲ့လိုမျိုးဆိုရင်လည်းအဆင်မပြေဘူးတဲ့เนาะအဲ့တော့ကျွန်တော်တို့က 3D view မှာပဲဒီမှာကြည့်เนาะကြည့်အောင်ဘာလုပ်လိုက်ကောင်းမှာဆိုတော့ plate ရေးလိုက်เนาะ 3D view ပဲသွားလိုက်တော့ဒီ east မသွားနဲ့တော့ plate လုပ်လိုက်မယ်play လုပ်ပြီးတော့ကဲ 3D view မှာပဲဘာလို့လဲတဲ့ set လုပ်လိုက်မယ်ဟာလားပုံမှန်အဲ့ set မှာမှာပါလေဒီမှာတို့ရေးလို့ရအောင်တို့ကလေ 3D 2D ပုံစံ elevation နဲ့တွားလို့ရှင်တို့ကရေးခွေမပေးဘူးလေအဲကြောင့် 3D မှာပဲဘာလို့လိုက်မယ်နော်ဒီမှာဘာလို့လဲဒီ set for plane မှာဘာလို့လဲ reference plane e လုပ်လိုက်မှာပေါ့အဲ့လိုလုပ်တတ်အောင်နော် okay ပေးလိုက်ဒီမှာကြည့် show ကြည့်ကြည့်လိုက်ဟောအဲ့ကြံဒီမှာ active ဖြစ်သွားနော်အခုအချိန်ကျမှဘာလို့လဲ east ကိုတွားလိုက်လေအဲ့ကြံကျွန်တော်တို့ဆွဲလို့ရပြီဒီမှာတို့နော်ခုနအတိုင်းပဲလေကျွန်တော်တို့ stepner plate မှတ်မိလားကြောဒီမှာကြည့်ဆွဲမယ်လေ line အဲဒီကနေဒီဘက်ကို6လက်မှဟုတ်တယ်လေ okay 6လက်မှဒီအပေါ်ကို7လက်မှเนาะဒါတည်ပြီးသားပဲနော်ပြီးရင်အဲဒီဘက်အထဲတဲ့ကို2လက်မှဝင်တယ်ဟုတ်တယ်เนาะဒါကျွန်တော်2လက်မှဝင်အောင်လုပ်ထားပြီးပြီမှတ်မိရယ်เนาะဒီဘက်ကိုလည်း2လက်မှဝင်တယ်ပြီးအဲ့နှစ်ခုကိုဆက်လိုက်တယ်ဒါပါပဲဟုတ်တယ်မလားပြန်ဒီကောင်ကြီးကို select လုပ်ပြီးတော့ကျွန်တော်ဘာလုပ်လို့ရလဲမေတာခောက်ချလိုက်နော်နော် pick နဲ့ရတယ်လေဟုတ်တယ်လေဒါပဲလေဟောပြီးပါ very nice ပြီးဒီမှာလဲ item exclusion တွေပါလေလို့မပြအောင်မပြတော့နောက်မှပဲကျွန်တော်ထင်တယ်ပေါ်လာပြီးတော့ပြင်ရမယ်လို့ကြွယ်နော်ပြီးရင်ပါရဲတာ finish ပြချလိုက်နော် more than one blue တော့ပြီးတော့ more than one blue တော့တခုတယ်နော်ဒီကောင်လုပ်လို့မရဘူးလေမရတော့ဖြတ်လိုက်ပေါ့နော် okay ပြီးလာရပြီ 3D view တော့ချင်လိုက် okay very nice နာတယ်နော်။ဟာ။အဲဒီကောင်ဆက်လက်လို့တော့မှဒီမှာတွေ့လာနော်။ Okay, thing net ကကျွန်တော်တို့3/8ပြနော်။မှတ်မိလားမသိနော်။ကျွန်တော်တို့ဒီကောင်ရဲ့ Stephenner ကပြန်သွားစစ်လို့ရလေ။ Edit type ထဲမှာနော်။အဲ့တော့ကိုအောင်ကိုနော်။ဒါကတော့ structure engineer ရော၎င်း။ဒါကတော့ကျွန်တော်အခုဒီ reference ရော၎င်းပြန်စစ်လို့ရပါလေ။ Stephenner plate ကဒီမှာနော်။တွေ့လား။ thing net 3/8 နော်။ Okay, ရပြီ။3/8ကိုပြန်အောင်မင်း select လုပ်လိုက်ပါဘာလို့မလဲ 3/8 လက်မနော်လက်မထည့်ရ okay နော်ပြီး level 1နဲ့သွားကြည့်မယ်ဟုတ်ပြီဒီမှာကျွန်တော်ကြည့်ရအောင် level 1ဒါ original ဟာဒီမှာသွားကြည့်ပါဂျင်းနေတယ်ဒီမှာတွေ့လားဒီကောင်ကလေဒီကနေပြီးတော့ကျွန်တော် 3/8 ဆိုတော့သူက center မကြောက်ဘူးပြန်လာမရှိပါဘူးဘာလို့မလဲ select လုပ် move ပြီးရင်ဒီ point ကနေပြီးတော့ဒီဘက်ကို switch လိုက်နော် okay ရပြီကဲမထူးပါဘူးတခါတည်းဒီမှာမပါလို့မလဲကျွန်တော်တို့ကမီတာခောက်ချလိုက်ဒီကောင်နဲ့ရှိပြီးသားနော်ဒါ pick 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 exit နေနော်ဒီမှာနော်ဒီရနေလာ okay ဒါပါပဲတို့လိုက်မယူပါရင်နော်တော့ပဲလीတို့လားနော် okay ဒီမှာဒီအားလုံးရှင်းကြည့်လိုက် east မှာတို့လားအကုန်လုံးကအတူတူဖြစ်တည်တဲ့နော်တို့လားအေး very nice တဲ့နော်ဒါ realistic နဲ့ကြည့်လိုက်တာနဲ့ရပါကဲအဲ့မှာနောက်ဆုံးတစ်ခုပဲကြံသေးတယ်ဗာလဲတိလားကျွန်တော်တို့တွေကဒီမှာလေဒီမှာကျတော့ကျွန်တော် wedding မပါဘူးတိလားနော် wedding already wed မလုပ်ပေဘူးဒီမှာကျတော့ကျွန်တော်ဒီမှာဒါဒီကောင်လေးက wedding sign လေးတဲ့နော် wedding sign လေးနော် wedding sign လေးနော်တိလားအလားလေးဒီဘက်ကလေနော် wedding sign လေးတွေရှိပါတယ်မာတယ်နော် wedding sign လေးကဲဒီမှာလဲ wedding sign ကျွန်တော်တို့လုပ်ကြည့်မယ်နော်နောက်တစ်ခုဒီမှာကြီးကျွန်တော် east မှာလေကျွန်တော်ပြကျင်တာဒီမှာကြည့်ကြလား east မှာကျွန်တော်ဒီမှာသူကသူက base paint နဲ့သူကဒီမှာ hole လေးဒီမှာပေါ်ပဲနော်ဒီမှာလဲကျွန်တော်တို့ဒီမှာ hole ကကျွန်တော်တို့ hole တက်တက်လောက်ထားသေးတယ်နော် hole ရှိတယ်ဒီကောင်ရှိတယ်နော် okay very nice
Okay, နောက်ဆုံးကျွန်တော်တို့ web တင်လုပ်ကြည့်မယ်။ဒီနေရာ web လုပ်မယ်ဒီနေရာ web လုပ်မယ်လေဒီမှာလေးတောက်လေးလေးပဲ web နော် web လုပ်လိုက်။ web လို့ဒီမှာဖတ်ကြည့်ပါ။ click to select that element to corner main corner လုံးမဲ့ကောင်ကို select လုပ်လိုက်အဲရဲတာနှိပ်ချလိုက်။ပြီးတော့မှနော်ဒီမှာကြည့်နော်နှိပ်ချပြီးတော့ click to element to corner လုပ်ကြည့်ပါလေပြီးလို့ရှိရင်ပါလေ enter ပဲလေ။ enter လိုက်ပြီးတော့မှသူဘာလုပ်ပြီလဲတိလား။ pick an each of the selected element မင်းအလရွေးထားတဲ့ h အစွန်းလေးကိုရွေးလိုက်ယူမယ်ဒီမှာရေးရေးလေးရွေးလိုက်ဒါဒီနေရာလေးလေး click ဘောဒီမှာပေါ်လာပြီလားဒီနေ့လေးကောင်းမယ်ဒီကောင်နဲ့အောက်ကောက်လို့ချင်တယ်လွယ်လွယ်လေးပါပဲ welding လုပ်မယ်အရင်ဆုံး element select လုပ်မယ်ပြီးရင် enter နှိပ်မယ်ပြီးတော့မှ h နေရာမှာ click နှိပ်မယ်ဒါပါပဲဟိုဘက်လေးဒီနေ့လေးကောင်းမယ်လေး select လုပ်ဒါကျွန်တော်ဒီဘက်တစ်ချမ်းပဲပြပေးမယ်နော် channel လေးရောအတူတူပါပဲ okay web လုပ်မယ် element ကိုရွေးမယ် enter နှိပ်မယ်ပြီးရင်ဒီဘက်ထိလိုက်ဟုတ်ဒီမှာ command ကြီး click h ပေါ်လာတယ်ဒီနေ့လကောင်းမယ် st web လုပ်မယ်ဒီမှာ click နှိပ်မယ် enter နှိပ်မယ် h မှာဒီမှာ click နှိပ်လိုက်ဆိုတော့ဒါဆိုဟိုဘက်ဒီဘက်နော်နော် okay ကျွန်တော်လည်းဒီနေ့လကောင်းမယ်နော်ဟိုဘက်ကလည်းအဲ့တိုင်းပဲ live load တာလည်းရဒါပါပဲဒါကကျွန်တော်တို့ပြောချင်တာကဒီကောင်ဒီ base plane နဲ့ connection လောက်တာဒီကောင်နဲ့သွားတာဒီနေ့ st ထဲမှာဒါနဲ့သွားတာလားဒီဘက်ကဟာကျတော့တခုချင်းစီတွေ့လားနော်အခုကြီးဘာနဲ့သွားလဲကျွန်တော်တို့က fabrication element နဲ့သွားနော်အဲ့ဒါလုံးလို့ရနော် okay ကဲဒါလေးကြည့်ပြီးတော့အားလုံးဘုရားရမယ်လို့ထင်ပါတယ်ဗျာနော် okay အားလုံးကျေးဇူးတင်ပါတယ်